အဲ့ဒီမှာတို့ဒီတလုံးမှာဇာခရီအနာဂတိကျမ်းကနေဒီမှာနှုတ်ကိုဘတ်တော်ဘူးအတူတူကလေးလာနေကြတယ်အခုဆိုရင် جماعه တို့အပိုင်း၃ကိုရောက်ရှိလာပြီဖြစ်တယ်မိဆွေရောမသိဘူး جماعه တို့အရင်မေးကောင်းကြီးရတယ်ဇာခရီအနာဂတိကျမ်းကဖယားခင်ကသူ့ရဲ့လူအီဒရီလာလူမျိုးတွေဘာဘူးလုံးတိုင်းပြည်ကနေကိုယ့်ရဲ့ပြည်ကိုပြန်ရောက်ခါစားအချိန်မှာဖယားခင်တို့ကိုပြောတဲ့ Prophet Future ဖြစ်တယ်ဇာခရီကတညသေးမှနော်ယူပါယုံစေခုကိုသူရတယ်ဖယားခင်ကသူ့ကို စကားပြောတယ်အဲ့ဒီယူပါယုံတွေကဖះသခင်ရဲ့လူတွေအတွက်နှစ်သိမ့်ပေးတဲ့ယူပါယုံတွေလေးဖြစ်တယ်လို့သူတို့ကိုကြိုတင်သတိပေးတဲ့ယူပါယုံတွေလေးဖြစ်တယ်။အဲ့တော့ကျွန်မတို့ဒီအကြောင်းကိုပြီးခဲ့တဲ့ Past Grace Night ကတစ်ခေါက်ပြီးခဲ့တဲ့အင်္ဂါနေ့ရက်တစ်ခေါက်ကျွန်မတို့ဝင်ခဲ့ခဲ့တယ်။အဲ့တော့ပြန်လည်ပြီးတော့ဒီယာရင်နဲ့ပတ်သက်ပြီးတော့ကြည့်မယ်ဆိုရင်ပြန်ပြီးကျွန်မတို့ရဲ့နော်ဒီ YouTube Channel မှာပြန်ပြီးတော့ကြည့်ရှုနိုင်တာဖြစ်ကြောင်းကိုလည်းအားလုံးကိုပြောပြချင်တယ် အဘိပြစေပြန်နာထောင်မှာကျမတို့နှုတ်ကပတ်တော်ကိုအားလုံးလိလာလူတွေဒူးတိုင်းနားထောင်တဲ့သင်ကန်းစာဖြစ်တယ်။ဘုရားရဲ့ Prophet ပြုချက်နဲ့ Anagetic ဂျမ်းကြီးကကျမတို့ကိုလေစကားပြောနေတာဖြစ်တယ်။ဣသရေလလူတွေကိုပဲပြောတာမဟုတ်ပါဘူးကျမတို့လေဘုရားခင်စကားပြောနေတာဖြစ်တယ်။အာမင်ဒီနေ့မှာတော့ အခန်းကြီး၅ရက်ကနေဖ ia သခင်ဇာခရီကိုပေါ်ပြတဲ့ယူပါယုံကိုအတူတကွာကြည်သွားရအောင်။အာမင်။ဟုတ်ပြီကျမတို့အတူတကွာဇာခရီအနာဂတိကျမ်းအခန်းကြီး၅အငယ်၁ကနေ၄ကိုအတူတကွာဖတ်ရအောင်။၁၂၃တပန်ငါမျိုးကြည့်၍ပြန်ဝဲလျက်ရှိသောစာဆောင်ကိုမြင်၏။ကောင်းငင်တမန်ကလေသင်သည်အဘေးအရာကိုမြင်သည်နှီးဟုမေးလင်။ပြန်ဝဲလျက်ရှိသောစာဆောင်ကိုမြင်ပါ၏။အလျာအတောင်၂၀အနံအတောင်၁၀ ရှိပါ दी ဟူရှောက်လေဤကျမတို့ဒီမှာဘာကိုမြင်ရတလေဆိုတော့မြို့ကြည့်တဲ့အခါမှာဘာကိုမြင်လဲဆိုရင်ပြန်ဝင်းနေတဲ့စားဆောင်ကိုမြင်နေဒီမှာကျမနော်ပုံလေးထိုးပြထားတယ်ပြန်ဝဲနေတဲ့စားဆောင်လေထဲမှာနော်စားလေးတခုကပြန်ဝဲနေတယ်အဲ့ဒီစားလေးက ဘုဘကဒီဘကနှစ်ဖက်စလုံးမှာစာရေးထားတယ်အဲ့ဒီချိန်မှာစာလိပ်တွေအားလုံးကเนาะနှစ်ဖက်စလုံးမှာစာရေးထားတာဖြစ်တယ်အဲ့တော့အဲ့ပြန်ဝဲနေတဲ့စာဆောင်ရဲ့အလျားနဲ့အနံကိုဇာခရီကမြင်နေအဲ့တော့အလျားနဲ့အနံဘလောက်သိရှိလဲဆိုရင်အလျားကအတောင်20အနံကအတောင်10ဖြစ်တယ်ဒါနဲ့သူကဆက်ပြီးတော့မေးတယ်ကောင်းငင်တမန်ကလည်းထူစာဆောင်ဒီတပြီလုံးကိုနှံ့ပြသို့ချိန်ချင်း ပြည့်ဤခိုးတက်တော်သူရှိသမျှတို့သည်ထိုစားဆောင်တဖက်၌ပါသည့်အတိုင်းပေဖြဲ့ချင်းကိုခံရကြမည်အကျင့်ရဲသောသူရှိသမျှတို့လည်းထိုစားဆောင်တဖက်၌ပါသည့်အတိုင်းပေဖြဲ့ချင်းကိုခံရကြမည်။ဩအဲ့တော့ဒီယူပါယုံကတော့ဘုရားသခင်ရဲ့ warning ပါလာတဲ့ယူပါယုံမျိုးဖြစ်တယ်။အရှိကယူပါယုံတွေကတော့ဘုရားသခင်အားပြခြင်း၊နစ်သိမ့်ပေးခြင်းနဲ့ဆိုင်းနေယူပါယုံဖြစ်တယ်။ဒီယူပါယုံကတော့ ဖုရားတခင်ရဲ့ဝန် इन ပေဂျင်းနဲ့အကေလို့ဖုရားတခင်ရဲ့တတိပေချက်ကိုသူတို့မလိုက် nabla ဘူးဆိုရင်ဖုရားတခင်ရယ်စီရင်ခြင်းပါတယ်ယူပါယုံမဖြစ်တယ်အဲ့တော့ကျမတို့ကြည့်ကြည့်မယ်ဆိုရင်ဖုရားကအမြဲတမ်းမှာကျမတို့ကိုသူ့ရဲ့လမ်းကိုလိုက်ဖို့ရန်အတွက်မြင်သွေးဆောင်နေဖုရားဖြစ်တယ်အဲ့တော့ဒီမှာလေးကျမတို့ကြည့်ရအောင်ဘာနဲ့ပတ်သက်ပြီးတော့ဖုရားက တိုရေလူတွေကိုလိုက်ရှောက်ဖို့ရန်တော့တောင်းဆိုလေအဲ့ခုနတော့ကျွန်မတို့ဖတ်သွားတယ်အငွေသုံးမှာပြောတယ်ဒီစာဆောင်ကတပြီလုံးကိုနှံ့ပြဆိုချိန်ခြင်းဖြစ်တယ်ခိုးတက်တိုးသူရှိတဲ့မြတ်ဒီထိုးစာဆောင်တဖက်နိုင်ပါဒီအတိုင်းပေဖြစ်ခြင်းကိုခံရမြေအဲ့ပထမတစ်ခုကတော့ခိုးတက်တဲ့သူအဲ့တော့ခိုးတက်တဲ့ဆိုရဲ့အရာက ဖုရားတကယ်မနှင့်တတ်တဲ့အရာပဲဖြစ်တယ်။ထွံ့မြောက်ရအခမ်းကြီး20အငွေ15ကိုကြည့်မယ်ဆိုရင်ဖုရားတကယ်သူ့ရဲ့ပြည့်ညတ်တော်စေဘားတွေမှာမပါလဲဆိုရင်သူ့ဥ္စါကိုမခိုးနဲ့ဆိုတဲ့အရာပါတယ်။တနည်းအားဖြင့်ပြောမယ်ဆိုဖုရားကသူများရဲ့ဥ္စါကိုခိုးတာကိုမနှင့်တတ်ဘူး။အဲ့တော့ဒီမှာလေဖုရားကထပ်ပြီးတော့သူ့ရဲ့လူတွေကိုပြန်ပြီးတော့တဒိ့ပေးတယ်။ဖုရားရဲ့လူတွေ ကိုကိုကိုဖះရဲ့လူလိုကိုကိုကိုခေါ်တဲ့သူတွေเนาะတခါလေကျရင်ကျွန်တော်ကကိုကိုကိုသားဖះသားသမီးလိုခေါ်တာだပေမဲ့ဖះကြိုက်တဲ့အတတ်တာမှအသက်မရှင်ဘူးဖះဘုံတော့ရှုံချเสียဖြစ်တဲ့အတတ်တာမှအသက်ရှင်နေတယ်ဒီအရာကဖះကမနစ်တတ်ဘူးဖြစ်တယ်ဒါကြောင့်ဖះကပြောတယ်သူဥ္စာကိုခေါ်တဲ့သူအကယ်လို့တွေ့မြင်ရတယ်ဆိုရင်တော့ဒီစာဆောင်ကအဲ့ဒီသူတွေအတွက်ဘာဖြစ်မယ်တဲ့လေ ကျိန်ခြင်းဖြစ်မိမယ်အဲ့တော့တကူကတော့မပြောသေးလို့ဆိုရင်အကျိန်ရေးသောသူရှိသည်မလားတို့သည်ထိုးစားဆောင်တစ်ဖက်၌ပါသည့်အတိုင်ပေဖြတ်ခြင်းကိုခံရမည်အကျိန်ရေးတယ်ဆိုတာဗာလေဖျားရဲ့နာမကိုမုဒ္ဒနာနဲ့စိုက်ပြီးတော့ကျိန်ဆူခြင်းဖြစ်တယ်ဒါကလေးပေပြညတ်တော်စေဘာထဲမှာပါတဲ့ပြညတ်တော်တစ်ခုပဲဖြစ်တယ် 처매칸디20အငယ်ခုနှစ်မှာပါတယ်တင်းဤဘုရားခင်သာရပြားဤနာမတော်ကို무다နေဆိုင်ွေမမွတ်မစုံနေအเจ้าမူကနာမတော်ကို무다နေဆိုင်ွေမွတ်သောဒုက္ကိုအပြစ်မရှိဟုသာရပြားမှတ်တော်မူအဲ့တော့ဘုရားကပြောတယ်"တုရဲ့နာမကိုမကြင်ရဘူးတင်းရဲ့စကားဟုတ်သည်ဆိုရင်ဟုတ်သည်မဟုတ်သည်ဆိုရင်မဟုတ်ဘူးဒီအရာနဲ့ပဲရပြီဖြစ်တယ်ဘုရားနာမကိုမကြင်ရဘူးလို့ပြောထားတယ်ကျမ်းစာထဲမှာအဲ့တော့ဘုရားသခင်က ဒီအစ်တရလာလူတွေရဲ့အသက်တာမှာဖြစ်ပျက်နေတဲ့အရာတို့ဟာကျမသင်မာတယ်အဲ့ဒီကာလမှာတိုင်းတပါးကတို့ပြန်ရောက်လာတာဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒီတိုင်းပြည်ရဲ့အကျင့်တွေပါလာတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဘာပုလုံးတိုင်းပြည်ရဲ့အကျင့်တွေလောကသားတွေရဲ့အကျင့်တွေဖျားသခင်ရဲ့ပြည့်ညတ်တော်နဲ့ဆန့်ကျင်တဲ့အကျင့်တွေတို့ပါလာတာဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်ရင်လည်းတို့ဟာဆင်းရဲတဲ့အတွက်ကြောင့်မို့လို့တို့စီးဘော်လို့တဲ့အခါမှာတ ිය ောင်းနဲ့တယောက် နော်ခိုးယူတဲ့အရာတွေခိုးတယ်ဆိုဘားလေတနည်းမယိုးသားတာဖြစ်တယ်စီးပွားလုပ်တဲ့အခါမယိုးသားတဲ့အရာတွေတမမို့ရင်တယောက်နဲ့တယောက်ယုံကြည်မှုမရှိတဲ့အခါမှာဖခင်ရဲ့နာမကိုအလွဲသုံးစားလုပ်ပြီးတော့ကျင့်ဆိုးတာတွေရှိတာဖြစ်ကောင်းဖြစ်နိုင်တယ်အဲ့တော့ဖခင်ကဒီလူတွေကိုပြောတယ်ငါ့နာမကိုအသုံးပြပြီးတော့ငါ့ရဲ့လူတွေကိုမယိုးမသားတဲ့ခိုးယူစွပတ်တဲ့စီးပွားတွေကို မလုံးနဲ့အန်အုံးစရသိကောင်းတယ်ကျမတို့အခုကနေစပြီးတော့နောက်ထပ်ဇာခရစ်မြင်ရတဲ့ယူပါယုံ၃ခုဟာ၃ခုစလုံးကစီးပွားရေးနဲ့ဆိုင်တဲ့အရာတွေဖြစ်တယ်အဲ့တော့အကေလိုမိတ်ဆွေစီးပွားရေးလုပ်ငန်းတွေလှုပ်ဆောင်နေတဲ့သူဖြစ်တယ်ဆိုရင်သေချာနာထောင်မှဒီကမိတ်ဆွေတွေဖះစကားပြောနေတာဖြစ်တယ်မိတ်ဆွေအနာဂတ်မှာရှောင်ရယ်နဲ့ဆောင်ရယ်ဘာတွေလုပ်ရမလဲဆိုရင်အောင်ဖះခင်ဒီနှုတ်ကပတ်တော်နေစကားပြောမှဖြစ်တယ်အဲ့တော့ဒီယူပါယုံတွေမှာလေဖះကပြောတယ် တူတူ री စီဘောလုတ်တဲ့အခါမှာဖခင်ရဲ့နာမကိုအလွဲသုံးစားလုပ်ပြီးတော့မလုပ်နဲ့တခါတည်းမှာကျမတို့ကလေငါခရိယံမို့လို့ဆိုပြီးတော့လူတွေကခရိယံဆိုရင်เนาะအထင်ကြီးတယ်ရိုးသားတယ်ချစ်ချင်းမေတ္တာနဲ့ပြည့်ဝတယ်ဘယ်နည်းကွာအဲ့ဒါုံကြည်လေကိုယ်ကိုယ်အဲ့လိုမျိုးုံကြည်လာ အဲ့လိုမျိုးဖြစ်ဖို့အတွက်တော့ဘုရားသခင်လေးမျှော်လင့်နေ၊ကျမလည်းမျှော်လင့်တာဖြစ်တယ်။အာမင်။အဲ့တော့ခရိယန်ဆိုရင်လူတွေကပိုပြီးတော့သဘောကျတယ်၊အလုတ်ရှင်တွေကလည်းပိုပြီးတော့သဘောကျတဲ့သဘောမှရှိတယ်။ဒါပေမဲ့ကျမတို့ကသတို့ပြောတာနဲ့သတို့ထင်တာနဲ့မညီနေပဲနဲ့ဘုရားရဲ့နာမကိုအလွဲသုံးစားလုပ်ပြီးတော့အလုပ်လုပ်လို့မရဘူးဖြစ်တယ်။အာမင်။ပြောလိုက်ရင်တော့ တခါတယ်နော်လုံးဝဘုရားသခင်ོ་ပဲကိုကအရင်ကြောက်ရွံ့ရိုသေပြီးတော့ဘုရားကြောင့်မှန်မှန်သွွားတဲ့ပုံနဲ့ဒါပဲမဲ့လက်တွေ့လုပ်တဲ့အခါမှာကတော့ဘုရားရဲ့အလိုတော်နဲ့တခြားစီအသက်ရှင်လို့မရဘူးအချို့ကလေအရန်ကောင်းတယ်ဒါပေမဲ့လက်တွေ့ပေါင်းကြည့်လိုက်တဲ့အခါလက်တွေ့အလိုလိုကြီးလိုက်တဲ့အခါမှာလုံးဝသူပြောတဲ့အရာနဲ့တခြားစီဖြစ်နေတယ်အဲ့လိုမျိုးဖြစ်နေလို့မရဘူးဖြစ်တယ်အဲ့တော့ဘုရားကကျွန်တော်တို့ကို letwe သူရဲ့နှုတ်ဝတ်တော်အတိုင်းအသက်ရှင်တာကိုလူကျင်တဲ့ဖခင်ဖြစ်တယ် hallelujah amen အဲ့တော့ဖခင်ကပြောတယ်သူရဲ့နာမကိုကျိန်ဆိုပြီးတော့လှုပ်တဲ့အရာအကျိန်သေးတဲ့သူတွေဟာမဖြစ်မဲရဲလေပေဖြက်ချင်းခံရမည်ထိုးစားဆောင်တဖက်လိုက်ပါသည့်အတိုင်းပေဖြက်ချင်း ခံရမည်။ကောင်းကင်ပေါ်ချေရှင်သာရပြမိန်တော်မူဒီကအငဲလေးမှာထိုးစားဆောင်ကသာထုတ်ဖော်မီခိုးတက်တော်သူဤအိမ်သေးသူ၎င်းငတ်နာမကိုတိုင်တေ၍မမှန်သောကျင့်ဆੂချင်းကိုပြုတော်သူဤအိမ်သေးသူ၎င်းဝင်၍နေရာကြသည်ဖြင့်တစ်သားများကြောက်များနှင့်တကွထိုးအိမ်ကိုစားလိမ်မည်ဟုမိန်တော်မူ၏။အဲ့တော့ဘာဖြစ်လဲဆိုသူမြင်တဲ့ယူပါယုံမှာအဲ့ဒီစားဆောင်က ล้วင်းပြီးတော့ตัวเบโกตွားတည်းလေဆိုလို့ရှိရင်ဖုရားရဲ့နာမအကိုချိန်ဆိုရတဲ့သူခိုးရတဲ့သူနော်ဖုရားနာမအကိုချိန်ဆိုပြီးတော့လက်တွေ့မှာကတခြားစီအသက်ရှင်နေတဲ့သူနောက်တစ်ခုကတော့ခိုးရတဲ့သူအဲ့တော့ဒီနှစ်ခုစလုံးကိုကျူးလွန်နေသူရဲ့အိမ်လေးကိုအဲ့ဒီစာဆောင်ကဝင်မယ်ဝင်ပြီးတော့ဗာဖြစ်မယ်လေဖြက်စီးလိုက်မယ်အဲ့ဒီအိမ်ကိုဖြက်စီးလိုက်မယ်အိမ်ဆိုတာကတော့သူ့ရဲ့ လူတေရဲ့အသက်တာရဲ့ပိုင်ဆိုင်မှုဖြစ်တယ်။အဲ့တော့တင်ဟာစီးပွားလုပ်တဲ့အခါမှာရိုးသားမှုမရှိဘူး။ဖခင်ရဲ့နာမကိုအလွဲသုံးစားလုပ်ပြီးတော့အသက်ရှင်တယ်။တင်ရဲ့မိတ်ဆွေပါတနာတွေတငေချင်းတွေရဲ့စီးပွားကိုခိုးယူတယ်ခိုးယူရဲဆိုမလေးမစားလုပ်တယ်။သူတို့ရဲ့စီးပွားကိုနော်ဒုက္ခရောက်အောင်လုပ်တဲ့ဆိုးရင်ဖခင်ကသိရင်လေးမယ်။ ဖ ியார் ကင်ကလေကျမတို့နဲ့ပတ်သက်ပြီးတော့စိတ်ဝင်စားရဲ့ဖရားဖြစ်တယ်။ဖရားကြောင့်လာတဲ့အချိန်မင်းစိတ်ဝင်စားတာမဟုတ်ဘူးကျမတို့ရဲ့ညရဲ့စနေအသက်ရှင်တဲ့အရာကိုစိတ်ဝင်စားတဲ့ဖရားဖြစ်တယ်။ကျမတို့စည်းဝါးဘလိုလုပ်လို့လဲဆိုစိတ်ဝင်စားတဲ့ဖရားဖြစ်တယ်။မသိတဲ့စည်းဝါးရဲတယ်မှာဒါမသိတဲ့အလုတ်သေးမှာအချို့လေးသူများရဲ့အလုတ်လုံနေရလောလောဆယ်ဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့အဲ့ဒီအလုတ်သေးမှာကျမတို့ဟာတစ္စာရှိရှိနဲ့လှုပ်ဖို့ရန်တို့လိုတယ်မယိုးမသားနဲ့မလှုပ်ဖို့ရန်တို့လိုအပ်တယ်အဲ့လိုမျိုးလုံးရင် ဖုရားရဲ့နာမကိုကြိမ်ပြီးတော့သင်ဟာလုတာဖြစ်တဲ့အတွက်ကြောင့်မလို့ဖုရားကအဲ့ဒီအိမ်ကိုဝင်ပြီးတော့ဖြက်စီးမှဖြစ်တယ်။ပိုင်ဆိုင်မှုတွေဟာဆုံးရှုံးခြင်းခံရမယ်။ဖုရားကဣတရီလာလူတွေကိုခုနလေးကျမပြောတယ်ဒါဟာဘာလဲ။ one in message ဖြစ်တယ်။ကြိုတင်ပြီးတော့သတိပေးတယ်။ဖုရားသခင်ဟာစီရင်မယ်။အကေလို့တင်လို့ဟာဒီလိုမျိုးအတည်ရှင်းမယ်ဆိုရင်ဖုရားခင်စီရင်ခြင်းကရောက်လာမယ်ဆိုပြီးတော့ သူရဲ့လူတွေကိုဖျားခင်စကားပြောနေတာဖြစ်တယ်အမေအဲ့တော့ဖျားခင်ဒီဒီမှာတုံးလုံးထားတဲ့အရာတစ်ိတ်ကောင်းတာဖြစ်တယ်စာဆောင်စာစာလေးဆိုဘာကိုပုံဆောင်လဲနှုတ်ကပတ်တော်ကိုပုံဆောင်တာဖြစ်တယ်ဒီစာလေးရဲ့အရှိနဲ့အလျားနဲ့အနံကဘာကိုပုံဆောင်တယ်လေဆိုလို့ရှိရင်ကျွန်တော်တို့ခုနလေးဖတ်ခဲ့တဲ့အလျားကဘလောက်လဲအတောင်20ရှိရယ်အနံကအတောင်30ရှိဒီအရာကလေဘာနဲ့ညီတယ်လေဆိုလို့ရှိရင်လေရှောလမုန်ရဲ့ အိနောရဲ့အိနောဦးရဲ့အတိုင်းအထွာနဲ့ညီတာဖြစ်တယ်ဒီအရာကိုကျမတို့ဘမာမြင်တွေ့ရလဲဆိုလို့ရှိရင်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး6အငယ်3မှာမြင်တွေ့ရတာဖြစ်တယ်ကျမတို့ကြည့်ကြည့်မယ်ဆိုရင်ရှောလမုန်ရဲ့အိနောရဲ့အိနောဦးတန်ရှင်းရဌာနဟာလေအဲ့ဒီအတိုင်းအထွာတိုင်းရှိတာဖြစ်တယ်အလျာအတောင်20အနံအတောင်30ရှိအဲ့တော့ ဒီရဘာပုံဆောင်လဲဆိုရင်ဘုရားသခင်တန့်ရှင်းခြင်းကိုပုံဆောင်တယ်အိမ်တော်ဦးဟာတန့်ရှင်းရဌာနဖြစ်တယ်အဲ့ဒီနေရာမှာဘာရှိလဲဘုရားသခင်ရဲ့ရွှေမိခုမှရှိရဲ့เนาะရှည်တော်မူတင်းနေသပွဲရှိတယ်ဘုရားသခင်ကိုးကြွေတဲ့ရစ်ပလင်ရှိတယ်အဲ့ဒီနေရာမှာနတ်တာပေါင်း ပူဇော်ရမယ့်ပြလင်းရှိတယ်။အဲ့ဒီဒီသုံးခုစလုံးဟာဘာနဲ့ဆိုင်လဲ။ဖရာရဲ့ဘုံနဲ့ဆိုင်တဲ့နေရာဖြစ်တယ်။ဖရာကြီးရဲ့ဘုံတော်ထဲကိုသွားပို့ရတဲ့အတွက်ကျမတို့ဟာတန့်ရှင်းဖို့ရတဲ့လိုအပ်တယ်။ဒီစာဆောင်ဟာတန့်ရှင်းခြင်းနဲ့ဆိုင်တဲ့စာဆောင်ဖြစ်တယ်။အဲ့တော့ကျမတို့ကိုဖရာကပြောနေတယ်။သူ့ရဲ့တန့်ရှင်းတဲ့ need တို့ ကျမတို့ဒီလေတန့်ရှင်းချင်းရှိဖို့ရန်အတွက်သူတပိုင်းရဲ့အုပ်ဆာကိုမခိုးဖို့ရန်အတွက်သူတပိုင်း ਨੇ စီးပွားလုတဲ့အခါမှာနော်ယူသားဖို့ရန်အတွက်လို့လေဖခင်ရဲ့နာမကိုအလဲသုံးစားမလုပ်ဖို့ရန်အတွက်လိုအပ်တယ်ဆိုရပြေယားကဒီနေ့မှာကျမတို့ကိုပြောနေတာဖြစ်တယ်အဲ့တော့ဘာလုပ်ရမလဲကျမတို့ကသူ့ရဲ့နှုတ်ကပတ်တော် ਨੇ နော်ဒီစာဆောင် ਨੇ စေးတယ်လို့ပဲတင်းချမရရဲ့အသက်တာကိုလေအငြေနဲ့နှုတ်ကပတ်တော်နဲ့စစ်စေးနေပိုးရံတော့လိုအပ်တယ်အဲ့တော့ကျွန်မအားပေးပြစီမိ쇠တကယ်စီးပွားရေးမှာအောင်မြင်ချင်လားမိ쇠တကယ်လုပ်ငန်းတွေလုတ်တဲ့အခါမှာဖရားကြီးအလိုတော်နဲ့ညီတဲ့လုပ်ငန်းတွေကိုလုတ်ချင်သလားဒါဆိုရင်နှုတ်ကပတ်တော်ကိုမိ쇠ဖတ်ပါနှုတ်ကပတ်တော်ကိုမသိပဲနဲ့စီးပွားလုပ်တာအလွန်အန္တရာယ်များတာဖြစ်တယ်အအနေဆုံးနှုတ်ကပတ်တော်တခေါက်ပြီးစူးစမ်းပါ စီပွားရေးသမားတွေเนาะတနေ့မှာအနေဆုံးတစ်ခေါက်ပြီးဖို့ရင်အတွက်ကြိုးစားပါ။ဘာလို့လဲဆိုတော့ဓာမပဲကျွန်မတို့ကဖယားရဲ့အလိုတော်ကိုတိပြီးတော့လုဆောင်နေမှာဖြစ်တဲ့။မဟုတ်ရင်ကျွန်မတို့ကဟုတ်ပါတယ်။ဟာစီပွားရေးမှာစာခစာမှာတော့အရင်ကောင်းကြီးတွေရပါမယ်။ဖယားရဲ့အလိုတော်နဲ့မညီတဲ့အခါမှာဒီကျမ်းစာတွေအားလုံးမျိုးဖယားထခင်ဖြည့်ဆည်းခြင်းခံရနိုင်တာဖြစ်တယ်။ဖယားထခင်ကသူ့ရဲ့အလိုတော်နဲ့မညီတဲ့အရာတွေကိုဖြည့်ဆည်းတယ်ဆိုတဲ့အကြောင်းကျွန်မတို့မြင်တွေ့ရတာဖြစ်တယ်။အာမင်။အဲတော့နောက်တစ်ဘက်တော့ねကိုကိုကို စစ်စီပါဟုတ်ပြီကျမနဲ့အတူနောက်ထပ်ဇာခရီရတဲ့ယူပါယုံတစ်ခုကိုလေကျမတို့ဆက်ပြီးတော့ကြည့်သွားရအောင်အဲတော့အခန်းကြီး၅အငယ်၅မှာနောက်တဲ့ယူပါယုံတစ်ခုကိုသူမြင်ရတယ်ကျမနဲ့အတူဖတ်ကြည့်ရအောင်တပံငါနဲ့ပြောဆိုတော့ကောင်းငင်တမန်တီထွက်၍ရခုထွက်လာတော့အရာကိုမျောကြည့်လို့ဟုငါအာဆိုလေထိုအရာကအဘယ်နည်းဟုငါမေးတော့ ထိုအရာသည်ထွက်သွားသောအီဖာဖြစ်သည်ဟုယူရလကောင်ထိုအရာသည်တပီလုံး၌သူတို့၏အကြံအစီဖြစ်သည်ဟုယူရလကောင်ဆို၏ခဲအခွက်30ကိုလည်းအထက်သို့ချင်းမြောက်၍မိမတယောက်သည်အီဖာရေ၌ထိုင်ပြီးကိုးမြင်၏ကောင်းရင်တမန်ကလည်းထိုမိမသည်ဒူးစိုက်အပြစ်ဖြစ်၏ဟုဆိုလျက်သူကိုအီဖာသေးကိုချထား၏အီဖာအပေါ်မှာခဲပြားကိုတင်လေ၏တပန်းငါမြိုကြည့်၍တိုးငန်း၏အတောင်ကဲ့သို့ အတောင်ရှိသောမိမနှစ်ယောက်တို့သည်အတောင်တို့၌ဝိညာဉ်ပါလျက်ထွက်လာကြ၍ထိုဧဖာကိုမြည်ကြီးနှင့်မိုးကောင်းကင်ဆက်ကြားတို့ခြိသွားကြ၏အဲ့တော့ဒီမှာကျမတို့ဗာမြင်ရတဲ့လေဆိုရင်သူရဲ့ဇာခရယူပါယုံ theme မှာဧဖာကိုသူမြင်ရဧဖာဆိုဗာလေးဆိုရင်အီထရီလာလူတွေအဲ့ဒီခင်မှာနော်ပစ္စည်းတွေတေတဲ့အခါမှာအုံပြူတဲ့တောင်းဖြစ်တယ်ပစ္စည်းဆိုတဲ့အခါမှာအထုတပြင်းစိုက်ပြွေးသူတို့လုတ်တဲ့အခါမှာ pero กุ้งปิซซี่นี่เต๋เลยตองဖြစ်တယ်အဲ့ဒီတောင်းက9ဂါလံခွဲလောက်เนาะဒီဆတ်တာဖြစ်တယ်9ဂါလံခွဲလောက်အလေးချိန်ဆတ်နေเนาะသူရအတိုင်းအတာဖြစ်တယ်ဟိုမှာကျမတို့မြန်မာပြည်မှာဆိုရင်ပြည်နဲ့တိုင်းတလို့เนาะဒီမှာဆိုရင်လည်းကျမတို့ဒီတိုင်းတာရဲ့ခီလို့စသဖြင့်ရှိတလို့ပဲဒီ ခင်မာလုံးကတော့အီထရီလာလူတွေတုံးတဲ့အခါမှာအေဖာနဲ့သူတို့ကတိုက်နေတာဖြစ်တယ်။အဲတော့သူရဲ့ယူပါယုံနဲ့မှမမြင်တယ်လေဆိုလို့ရှိရင်เนาะအေဖာဖြစ်တယ်အေဖာကိုသူမြင်ရတယ်အဲ့ဒီအေဖာထွက်သွားတယ်တဲ့เนาะတဏိယကနေထွက်သွားတယ်ပေါ့နော်အဲတော့အဒီယာကိုသူမြင်ရတယ်အဲ့ဒီအခါမှာသူကဘာပြောတယ်လေဆိုလို့ရှိရင်ထိုအရာကဘာဖြစ်လဲလို့ဇာခရီကမေးတယ်เนาะဇာခရီကအရင်ချစ်စရာကောင်းတယ်သူမသိတဲ့အရာကို तू အငြင်းနဲ့မေးတယ်မသိတာကိုမေးတယ်သူအတွက်ပရောဖက်ကသူအတွက်ဘာထားတာပေးတယ်ကောင်းငင်တမန်ကိုထားတာပေးတယ်မိတ်ဆွေကျမတို့ဒီ တို့မကျန်သတ်တဲ့ခါမှာဒီအရာကိုမိတ်ဆွေတဘောပေါက်ရရှိလိုက်မယ်လို့ကျမယုံကြည်တယ်။ကျမတို့ဘုရားသခင်ကမတိတဲ့အရာတွေရှိရင်ဒီတိုင်းမနေပါနဲ့ဖះရကိုမေးပါဖះခင်ကကျမတို့အမြဲပေါ်ပြပေးခြင်းနဲ့ဖះခင်ဖြစ်တယ်။အာမင်ခက်တာကကျမတို့ကဖះကိုမမေးဘဲနဲ့ကိုယ့်အကိုနဲ့နေဖို့ရန်ဆုံးဖြတ်နေတာဖြစ်တယ်။အဲ့ဒါသူကညှော်ကြည့်တဲ့အခါမှာသူထွက်လာတဲ့အရာကိုမြင်တဲ့အခါဖះခင်ကပြောတယ်ဒါပါလေလို့ပြောတဲ့အခါသူကအီဖာဖြစ်တယ်လို့သူကပြောပြီးတော့ဒါ ພະຍາກໍຕົວပြែມແມເດດີອຍາກະວ່າເລ່ပြែມແມເດຄາມາພະຍາທັງຫັ້ນກະໂຕໂປເດດີອຍາກະດປີລົງໄນໂຕລຸອີອຈັນອສີຜິດດີຫູຫວຍລະກອງໂລພະຍາກະບິເດເອີ້ລໍດປີລົງໄນໂຕອີອຈັນຊີກະວ່າເລ່ອັນນີ້ຄຶດມາລົງກະອີດຣີລາລູລະອາເອຟາກໍອະຕົ້ມຢູ່ພີ້ດໍຊີປ oa ລົ່ງສອງຍາເດຕຽມນະຕຽມກົມຕွေຈາກເດຄາມາໂຕມາມະໂຍ້ຕາໄດ້ອຍາໄປຊີຫຼາຍຄຸນນາລົງກ ပြန်ဝင်နေတဲ့စာဆောင်ယူပါယုံနဲ့ဒီအေဖာဟာလေချိတ်ဆက်မှုရှိတယ်သူတို့တွေကစီးပွားလုပ်တဲ့အခါမှာမရိုးသားတဲ့အရာတွေရှိတဲ့အတွက်ဖယားကရှေ့မှာဆုံးမတယ်အခုလေဆက်ပြီးတော့ဒါနဲ့တစ်ဆက်တည်းဆုံးမနေတာဖြစ်တယ်အဲ့ဒီအေဖာကိုသူတို့ကဘလို့လုကြတဲ့လေဆိုဣဒရီလာလူတွေကသူတို့ကုံသွဲတဲ့အခါခေါက်နှာခွဲလောက်ရှိတဲ့အေဖာကိုသူတို့ကငါးခါလန်ခွဲလောက်ပဲရှိအောင်သူတို့ကလုတယ် လို့ပြတဲ့အခါမှာသူတို့ကရောင်းတဲ့အခါဒါက9ဂါလံခွဲပါလို့သူတို့ကဒါတဧဖာပါဆိုပြီးတော့သူတို့ကရောင်းတယ်။ဒါပေမဲ့တကယ်တမ်းတော့9ဂါလံတော့ပဲရှိရတယ်သူတို့ရဲ့အီဖာက။ဘုရားသခင်ကအဲ့ဒီလူမျိုးမယိုးမသားလို့တင့်အရာကိုမနှစ်သက်ဘူးဖြစ်တယ်။အဲ့ဒါဟာပါတယ်သူတို့ရဲ့အကြံအစီဖြစ်တယ်။ဒီထွက်သွားတဲ့အီဖာကမယိုးမသားနဲ့စီးပွားလုပ်တဲ့အရာဘုရားသခင်ရဲ့လူတွေအပေါ်မှာ မရိုးသားခြင်းကိုဖျားတဲ့ကမနှစ်တပ်ဖူးဖြစ်တယ်။အဲတော့အစ်တွေလာလူတွေအေဂျင်စီကအဲ့လိုမျိုးဖြစ်တယ်။အဲတော့ဒီမှာခေအခွက်30ကိုလေအထက်သူချီမြောက်ရေမိမတယောက်ဒီအေဖာရင်း night ထိုင်သူကိုငာမြင်ရ ਈ ။အဲတော့အဲ့ဒီအေဖာထဲမှာမိမတယောက်လေထိုင်နေတာကိုသူမြင်လိုက်တယ်။အဲတော့သူကဟိုကောက်ရင်တမန်ကလေထိုမိမသည်ဒုစရိုက်အပြစ်ဖြစ် ਈ ။အဲတော့ဒီမိမကဘာကိုပုံဆောင်လဲဆိုတော့ဒုစရိုက်အပြစ် စီဘလို့တဲ့အခါမှာယောသားစွာမလုဘဲနဲ့ပြစ်မှာပြီးတော့เนาะမယိုးမသားလို့တဲ့အရာဟလားအလီကယိုနေတဲ့အရာလုတဲ့အခါမှာဖျားသခင်ကဒီရဟာအပစ်ဖြစ်တယ်ဆိုတဲ့အရာကိုဖော်ပြဖို့သူတို့ရဲ့အေဖာလေးမှာအပစ်ကိုထည့်ထားတယ်အပစ်ဆိုတာမိမကိုပုံဆောင်တယ်เนาะအဲ့တော့ဒီမှာအပစ်လုထားတဲ့မိမတယောက်အိတ်အသေးလေးမှာထိုင်နေတယ်ဆိုတဲ့အရာကို သူကမြင်လိုက်ရတယ်။ဒါပေမဲ့အဲ့ဒီမှာပဲမရက်တော့ပါဘူး။အဲ့မှာဗပစ်လေးဆိုလို့ရှိရင်အဲ့ဒီမိမဒီအီဖာထဲမှာထိုင်တဲ့အခါမှာမြင်အောင်ကြည့်ပါနော်။ဒီအရာကအရန်ရုပ်ရှင်ဆန်တယ်နော်။ဗပစ်လေးဆိုရင်အဲ့ဒီခေးပြခုနတော့ကခေးပြနော်။ခေးပြကိုအပေါကနေဖုံးလိုက်တယ်။တနည်းအားဖြင့်ပြောမယ်ဆိုရင်အီဖာထဲမှာရှိနေတဲ့မိမအပေါကနေပြီးတော့အဖုံးပိတ်လိုက်တယ်။ခေးပြနဲ့နော်။အဖုံးပိတ်လိုက်ပြီးတဲ့အခါမှာတော်နန်အတောင်ကဲ့သို့ရှိတဲ့နော်ဝိညာဉ် အဲ့တော့အကောင့်ကောင်ကထွက်လာတယ်เนาะတောငန်းအကောင့်ကိစ္စရှိရွေးမြင့်ဆိုတော့ဒီမှာတင်တဲ့အရာကတော့နော်လူတစ်ဝက်တောငန်းတစ်ဝက်အဲ့လိုမျိုးဖြစ်မေတင်တယ်เนาะအဲ့တော့သူဒီဒီအကောင့်ကထွက်လာတယ်ကောင်းငင်တမန်လိုမျိုးပေါ့ဒါပေမဲ့ကောင်းငင်တမန်ဆိုမေးဆိုတော့ကောင်းငင်တမန်ဖြစ်တယ်ဘာကြောင့်မို့လို့လဲဆိုလို့ရှိရင်တောငန်းကိုအမြဲတမ်းပုံဆောင်တဲ့အခါခါတိုင်းမှာဆိုးရွားတဲ့เนาะ 那 سونے ဆိုင်နဲ့အရာတွေကိုပဲပုံဆောင်နေဆိုတော့ကျမတို့စမ်းစာတွေမှာမြင်တွေ့ရတာဖြစ်တယ်เนาะအဲ့တော့တွန်းငန်းဟာမလုပ်လဲဆိုလို့ရှိရင်ဒီအဖာဂျီကိုမချီပြီးတော့ခုကျမပြထားတဲ့ပုံမှာလိုပဲเนาะမချီပြီးတော့ label ကိုပြန်တော့တယ်เนาะဒီယူပါယုံကလေတကယ်ကိုထူးဆန်းတဲ့ယူပါယုံပဲဖြစ်တယ်အဲ့တော့မချီပြီးတော့เนาะ သူကအီဖာကိုမိုးကောင်းရင်ဆက်ကြားတော့ချီသွားကြတယ်။ဒါပေမဲ့သူတို့ဘေးကိုယူသွားတယ်လေဆိုလို့ရှိရင်သူကလည်းနော်မေးတယ်ထိုးအီဖာကိုဘေးတော့ချီသွားကြတယ်လို့ငါနဲ့ပြောဆိုတော့ကောင်းရင်တမှန်啊ငါမေးတော့မေးဘေးတော့ဘေးယူဘေးကိုယူသွားတာလေဒီအီဖာကိုဘေးကိုမတ်သွားတာလေအတိတ်ခေတ်ကဘာလဲနော်ဒီအခါမှာဘာပြောင်းပြောလဲဆိုရင်ရှီနာပြည်လိုက် เอฟาร์อพุเอ็งสอดชิงน่ะฉี่ทวาจ้าอิโทปีไนตูอิคုံโบมาตินท้าห่วยเนียฉะจะเลยนี่เออชินาปีဆိုတာကဘာကိုပုံဆောင်တာလဲชินาပီဟာဘာပူလုံတိုင်းပီရဲ့ရှေဟောင်းနာမည်ဖြစ်တယ်ပြောကြည့်ပါဦးชินาပီชินาပီဒီဘာပူလုံတိုင်းပီရဲ့ရှေဟောင်းနာမည်ဖြစ်တယ်အရင်တော့ကชินาလို့တို့ကခေါ်တယ်အဲ့တော့ဒီပြီကိုဒီเอฟาร์ကိုဘာဖြစ်သွားတယ်လဲ တုံငားနှကောင်ကယူသွားတယ်တဲ့အဲတော့ကျွန်မဒီနေရာမှာဘာကိုမြင်တွေ့ရတလေဆိုရင်ဖရဲသခင်သည်မတရားတဲ့စီးပွားလုတဲ့အရာကိုမနစ်သက်ဘူးဖြစ်တယ်မမှန်တဲ့အလေးကိုအသုံးပြတာကိုမနစ်သက်ဘူးစီးပွားကြီးလုတဲ့အခါမှာသူ့ဥစ္စာကိုမခိုးဘဲနဲ့လုဖို့ရန်တလိုတယ်မျိုးသားစွာနဲ့လုဖို့ရန်တလိုတယ်အကဲလို့ရတဲ့အပစ်ကိုလုတဲ့အခါမှာမဖြစ်မလဲအဲ့ဒီ အေဖာထ pues ဲမှာထေ့ပြီးတော့နတ်ဆိုးရဲ့လက်ထေးမှာဟလားတောင်းငန်းကောင်ဟာခြီသွားပြီးတော့ဘေးကိုယူသွားလေးဆိုဘာဘူးလုံပြေးယူသွားဘာဘူးလုံကဘင်းနေရလေညီကောင်မတို့မှာတို့ကျွန်တော်တို့ပထမဆုံးနေ့ရက်မှာကျွန်တော်တို့လေ့လာခဲ့တယ်ဖေဖေကပြောတယ်ဘာဘူးလုံတိုင်းပြေးကနေပြန်လာပါဘာဘူးလုံကနေပြန်လာဖို့သူ့ရဲ့လူတွေအီထရီလာပြူပြန်လာဖို့ခေါ်တယ်ဘာကြောင့်လဲမကြခင်မှာဖေဖေကဘာဘူးလုံကိုချက်စည်းတော့မှဖြစ်တယ်ဘာဘူးလုံရဲ့အကျင် စည်းပွားရလုတ်တဲ့ပုံစံမျိုးကိုဖယားတစ်ကောင်မနှက်တတ်ဘူးဖြစ်တယ်။တေချာနာတော်မှာဖယားတစ်ကောင်စည်းပွားရလုတ်တာမနှက်တတ်တာမဟုတ်ဘူးနော်။အဲတော့ခြို့လူတွေကစည်းပွားလုတ်တယ်ဆိုလို့ရှိရင်အပြစ်ရှိရလို့ခံစားရတဲ့လူတွေရှိတယ်။မဟုတ်ပါဘူး။စည်းပွားလုတ်တာမနှက်တတ်တာမဟုတ်ပါဘူး။ဖယားမြင်စည်းပွားလုတ်တာနှုတ်တတ်ပါလား။ဒါပေမဲ့မတရားဆိုတာစည်းပွားလုတ်တဲ့အရာဖယားတစ်ကောင်မနှက်တတ်တာဖြစ်တယ်။နားလေသဘောပေါက်မလား။ဖယားကမတရားဆိုစည်းပွားလုတ်တဲ့လူတွေကို ပြောနေတာဖြစ်တယ်။အဲ့လိုမျိုးစီးပွားလုပ်မယ်ဆိုရင်တော့ရန်သူရဲ့လက်ထင်မှာအနိုင်ချင်းခံရပြီ။ဘေးကိုခေါ်သွားမလဲရှိနိုင်ပြီ။မကြခင်မှာပြည့်စည်ဆုံးရှုံးတော့မယ့်ဘာဘူလုံရဲ့စနစ်သေးကိုရောက်သွားမှာဖြစ်တယ်။ဒါကြောင့်လဲဆိုဒီမှာတုံးထားတယ်ရှိနိုင်ပြီ။နိုင်အဖာအဖို့အိမ်ဆောက်ချင်းကချီသွားကြ။အိမ်ဆောက်ပြီးဆိုဘာလဲ။ဒါသူ့ရဲ့ဌာနေဖြစ်အောင်နော်။သူ့ရဲ့စနစ်သေးမှာရောက်သွားလိမ့်မယ်။ ဒီရာโဖခရာပြောခြင်းလာအဲ့တော့ဘာဘူးလုံပြီးဟာတကယ်ပဲစီရင်ခြင်းခံရမလားစီရင်ခြင်းခံရမှာဖြစ်တယ်ဘာဘူးလုံဆိုတာကတော့အခုခေတ်မှာတော့ဘာဘူးလုံဆိုပြီးတော့တော့မရှိတော့ဘောင်ဒါပေမဲ့ဘာဘူးလုံဟာအမြဲတမ်းလောကကိုပုံစောင်းတာဖြစ်တယ်ဖရာကိုမတိပဲ ਨੇ အပြစ်သေးမှာပျို့မွေနေတဲ့လောကကိုပုံစောင်းတာဖြစ်တယ် အဲ့တော့ဘာဗုလုန်ရဲ့ဖြည့်ဆည်းခြင်းနဲ့ပတ်သက်ပြီးတော့ကျမတို့ဗျာဒိတ်ကျမ်းမှာကျမတို့မြင်တွေ့ရတယ်။ကျမနဲ့အတူခဏလောက်ကျမတို့ကြည်ရအောင်။အာမင်။မိတ်ဆွေအရောက်ချင်းစီရန်ဘာဗုလုန်ဟာတကယ်ပဲဖြည့်ဆည်းခံရမှာလားဆိုရရသိချင်နေလိမ့်မယ်လို့ကျမယုံကြည်တယ်။အဲ့တော့ကျမတို့ဗျာဒိတ်ကျမ်းအခန်းကြီး7ခုအငွေ6နဲ့ဗျာဒိတ်ကျမ်းအခန်းကြီး7ရအငွေ6မှာဘာဗုလုန်ရဲ့ဖြည့်ဆည်းခြင်းကိုကျမတို့မြင်တွေ့ရတာဖြစ်တယ်။ဘယ်လိုဖြစ်မယ်လေကျမတို့အခန်းကြီး7အငွေ6ကိုအရင်ဆုံးကြည်ရအောင်။အခန်းကြီးဗျာဒိတ်ကျမ်းအခန်းကြီး7အငွေ ချာသူဒီအကျိုးအပစ်ကိုဆက်ပေးဒီနီးတူတူနိုင်ဆက်ပေးကြလောတူဤအကျင့်အတိုင်းနှစ်ဆထပ်၍စီရင်ကြလောတူလောင်းတော့ဖလားနိုင်တူအဖို့နှစ်ဆတိုး၍လောင်းကြလောဒီပြတဲ့အခမ်းကြီး68ကဘာဗုလုန်နဲ့စီရင်ခံရခြင်းကြောင်းရေးထားတာဖြစ်တယ်ဒီမှာတူဘာပြောလဲနှစ်ဆတိုး၍စီရင်ကြလောဖျားတကယ်အဲ့ဒီအကအမှန်စီရင်မှာဖြစ်တယ် အမေအဲ့ဒီပြင်ကျွန်တော်တို့ဒီမှာကြည့်ကြည့်မယ်ဆိုလို့ရှင်ရေနော်အငယ်၁၃မှာဆိုရင်လဲပြောထားတယ်တိဂျပိုအမင်မုံနတ်တာပေါင်းစီမွေးလောဘန်စပြည့်ကြီးစီမုံညက်ဂျုံဆန်းနွားတိုးမြင့်ယထအစိကန့်ချူလူဝိညာဉ်ဒို့ကိုအဘေသူမြတ်နောက်တဖန်မဝေရဘာဘူးလုံးကိုစင်နေတဲ့အခါမှာဘာဖြစ်မလဲကုံသွေးချင်းပြုလို့မရတော့တဲ့အခြေအနေအထိဖြစ်သွားတယ်လောကထဲမှာမိဆွေကျွန်တော်တို့ဆက်ပြီးတော့အသက်ရှင်မဲဆိုရင်ဆုံးရှုံးမှာဖြစ်တယ် ဘဘူလုံရဲ့စနစ်နဲ့စီပွားလုပ်ဖို့မစဉ်းစားပါနဲ့မတရားတဲ့နိမ့်လန့်နဲ့မမှန်တဲ့အလေချင်တွေကိုအသုံးပြဘူးသူများတို့အောင်လုပ်နေရပဲငါလုပ်တာဘာမှဖြစ်ပါဦးမလီခရရန်ကအရင်ပို့ပို့လုံနဲ့ဒါလောကကတော့ဒီလိုပဲလုပ်ရမှာပဲမဟုတ်ပါတရားတဲ့စီးပွားကိုလုပ်ပါတရားတဲ့စီးပွားကိုလုပ်ပါမတရားစွာမလုပ်ပါနဲ့အဲ့လိုမျိုးလုပ်ရင်ဖျက်ခင်ဘဘူလုံရဲ့လက်ထည့်ကိုအက်လိုက်ပြီးဘဘူလုံကဘာမှဖြစ်တော့ဘူးလေဝယ်မဲ့သူမရှိဘူးကုန်တွေလို့မရတဲ့အခြေအနေအထိ ဖြစ်သွားရတယ်။ဒီမှာဆိုရင်အငေ16မှာဆိုပါပြောလေးဆိုလို့ရှိရင်နော်ဗျာလေးကျန်းခန်းကြီးဆက်ရှင်အငေ16မှာဖြစ်ရလိချင်းဖြစ်ရလိချင်းပိတ်ချောအဝိနီအဝိမောင်းကိုဝွေ့ွေ့ရွှေတသာကြောက်မြတ်ယန္တာပလဲတသာကိုဆင်သောမြို့ကြီးဣမြလောက်ကြီးစွာသောစိမ့်စိမ့်သည်တနာဤချင်းတွင်ပြည့်စည်ပါပြီတကားဟုငိုကျွ၍စိတ်မသာညီးတွားကြလိမ့်မည်။အဲ့ဘာဘလိုမှအဆမတောဒီကျွေဝသလား ချွေးဝပါတယ်ဘာဘူးလုံးမျိုးကြီးကတကယ်ပဲချွေးဝခဲ့ပါတယ်ဒါကြောင့်မလို့ဒီမှာရေးထားတယ်เนาะအလွန်မင်းအောက်ကောင်းနေပိတ်ချောရိအဝစ်နီအဝစ်မောင်းကိုဝစ်ပြီးရွှေတဇာကြောက်တဇာပလေးတဇာတွေကိုစင်နဲ့မြို့ကြီးဖြစ်ပါတယ်ဒါပေမဲ့လေသူဟာဖယားသခင်နီးလန်းနဲ့မတော်တဲ့မြို့ဖြစ်တဲ့အဲ့တွကြောင့်မလို့တဏှာကြီးခြင်းတွင်မင်းနဲ့အဲ့ကြောင့်မို့မတရားစွာလှုပ်တဲ့လူတွေကလေခလာလေးအတွင်းမအကုန်ပြုတ်ပြုတ်ပြုံးသွားနိုင် ဘလောက်ပဲရှိတဲ့ငွေကြေးတွေဖြစ်ပါစေတင်းတထောင်လားတင်းတထောင်လားတင်းတတန်းလားကျွန်မမသိဘူးဒါပေမဲ့မတရားဆိုစီးပွားလုပ်နေဆိုရင်တော့ခဏလေးချင်းအတွဲမှာအကုန်ပြောက်꽯သွားနိုင်တာဖြစ်တယ်။ဖခင်ကတတိပင်းနေနဲ့ကျွန်မတို့ကိုဒီစီးပွားလုပ်နေသူတွေအထူးသဖြင့်ကျွန်မတို့တွေရိုးသားစွာနဲ့လုပ်ရအောင်။အဲ့တော့ဖခင်ကဘာဘူးလုံးကိုတကယ်ပဲစီရင်မလားစီရင်မှာဖြစ်တယ်။ဒါကြောင့်လေဆိုဘာဘူးလုံးက ခန်ကြီး၁9အငယ်6မှာဗာပြောလဲဆိုလို့ရှိရင်ထိုမိမသည်တန့်ရှင်းသူတို့၏အသွေးယေရှုဤတည့်တေခန်းတို့၏အသွေးဤရင့်မူသည်ကိုငာမြည်ဤထိုတို့မြင်တော့ခါအလုံးအော်မိမိုး၍နေဤဗာလို့လေးဆိုဘာပူလုံးဟာဖခင်ရဲ့လူတွေတန့်ရှင်းလူတွေ၏အသွေးကိုသွန်းတော့သူဖြစ်တယ်။ဒီနေ့အဖင်ပြောမှာဆိုဖခင်လူတွေကိုနှိတ်ဆန့်ညံပန်းတဲ့မျိုးဖြစ်တယ်။လောကကအမြင်မ်းဖခင်ကို ယံဘက်ပြူတဲ့ဖယားလူတွေကိုယံဘက်ပြူတဲ့မြို့ဖြစ်တယ်အဲ့တော့ကျမတို့ကြီးကြီးမယ်ဆိုရင်ဗာမေရလဲဆိုရင်ဖယားသခင်ဟာဗာဘူးလုံကိုဗာကြောင့်စီရင်သည်လေလောကောက်ဗာကြောင့်စီရင်သည်လေဆိုရင်ဖယားသခင်နီလောင်မလိုက်တော့ကြောင်းတော့လေကောင်ဖယားသခင်ရဲ့လူတွေကိုဆန့်ကျင်တော့ကြောင်းတော့လေကောင်ဖယားသခင်ကဒါကြောင့်စီရင်ရတာဖြစ်တယ်အဲ့တော့မိတ်ဆွေကျမတို့အဲ့ဒီအထဲတည်းမှာမပါတွားကြပါဆိုနေ Amen. Hallelujah. ဘယ်နေရာကဖခင်ကဒီတင်တဲ့ကျွန်မကိုကောင်းခ <laughs> ျီးပေးတဲ့အရာကိုပဲလို့ချင်တယ်။ Amen. ကျွန်မကိုယ်တိုင်လေးပဲဖခင်ကောင်းချီးပေးတဲ့အရာကိုပဲလို့ချင်တာဖြစ်တယ်။ Hallelujah. ဒါကြောင့်ကျွန်မတို့ကငွေကိုမချစ်ဖ ೇನೆ ဖ ياء ချစ်ဖို့ရန်အတွက်လိုအပ်တယ်။ငွေရဲ့အဆေကိုမခံမဲနဲ့ဖ ياء ရဲ့အဆေကိုခံဖို့ရန်အတွက်လိုအပ်တယ်။အဲ့လိုပြောလို့ပတ်ဆံမရှားပါနဲ့လို့ပြောတာမဟုတ်ပါဘူး။ဒါပေမဲ့ပတ်ဆံမချစ်ပါနဲ့ယေရှုကိုချစ်ပါ။ Hallelujah. Amen. ဘယ်ဆန္ဒနဲ့အစေကိုခံပါစေသင်ကယေရှုရဲ့အစေကိုပဲခံပါ။ငွေကြီးတွေရလာရင်ငါဘလို့သုံးမလဲ။ဖျားအတွက်သုံးဖို့ရန်အတွက်ရည်ရချက်ရှိပါ။အာမင်။ဟုတ်ပြီကျမတို့နော်ဆက်ပြီးကြည့်မယ်ဆိုရင်အခန်းကြီး6အငယ်10ကိုကျမတို့အတူတကွကြည်ကြရအောင်။တပံငါမျှကြည့်၍ခြေဝါဖြင့်ပြီးသောတောင်းနှလုံးခြင်းမှာယထာလေးဇီးထွက်လာ၏။ပထမယထာနိုင်မြင်းဤဒုတိယယထာနိုင်မြင်းနှင့် တတရယထာ၌မြင <interface> ်းဖ <sam> ြူသ <gines> ဒ <zag> ုတ်တယထာ earth ၌ခွန်အာ earth းကြ earth ီးသောမ <can> ြင <pillows> ်းသားတို့သည်ကလျက်ရှိကြ၏အဲတော့နောက်ထပ်ယူပယုံတကုဇာခရီထပ်ပြီးတော့မြင်တယ်ဇာခရီလည်းတ냐ရီမှာယူပယုံအမကြီးကိုမြင်ရတာဖြစ်တယ်အာမင်မိ쇠သိတိလားဖခင်ကကျမတို့ကိုစကားပြောခြင်းနဲ့ဖျားဖြစ်တယ်ယူပယုံနဲ့တော်လည်းကောင်တူညင်းနဲ့အတန်တော်လည်းကောင်ကြားရတော့အတန်နဲ့တော်လည်းကောင်နှုတ်ကပတ်တော်နှစ်တော်လည်းကောင်ကျမတို့ကိုစကားပြောခြင်းနဲ့ဖျားဖြစ်တယ် ဇာခရီကနားထောင်တဲ့အခါမှာဖရာအိုမျိုကြည့်တဲ့အခါဒီမှာတုံးထားတယ်နော်တပံကမျိုကြည့်၍တနည်းအားဖြင့်ပြောရမယ်ဆိုသူကကနေဖရာအိုကလည်းလောလောလာမယ့်အရာကိုမျိုလင့်နေတာဖြစ်တယ်သူမျိုကြည့်တဲ့အခါမှာမြင်တွေ့ရတယ်ဒီနေ့သင်တဲ့ကျမဖရာရဲ့အတန်ကိုကြားချင်နေဆိုရင်နားထောင်နေဆိုရင်မျိုကြည့်နေဆိုရင်ဖရာအိုကသူရဲ့အတန်ကြားရတဲ့ခွင့်တွေ့ရတဲ့ခွင့် ပေးမှဖြစ်တယ်အာမင်အသူမျော်ကြည့်တဲ့အခါမှာနောက်တဲ့ယူပါယုံမြင်တယ်ဒီရာကတော့ဗာလေးဆိုရင်ခြေဝါတောင်နှလုံးသားတွေကနေပြတော့เนาะဒီခြေဝါဆိုတာအမြင်မ်းမှာဖခင်တရားစီရင်ခြင်းကိုပုံဆောင်တာဖြစ်တယ်ကျွန်တော်ဒံယေလအနာဂတိကြောင့်လ ీల မယ်ဆိုရင်လေခြေဝါဟာအမြင်ဖခင်ရဲ့တရားစီရင်ခြင်းကိုပုံဆောင်နေဆိုတော့တွေ့မြင်ရတယ်အဲ့ဒီတောင်တစ်လုံးကဖခင်ရဲ့တရားစီရင်ခြင်းနဲ့ပတ်သက်တဲ့ message ဖြစ်တယ်မိတ်ဆွေသတိထားမိလားအရှိယယူပါယုံကဖခင်ရဲ့နှစ်သိမ့်ပေးခြင်းနဲ့ဆိုင်တဲ့ ယူပါယုံနေဖြစ်ပေမဲ့အခုခုနကနေစပြီပြန်ဝဲတဲ့စာဆောင်အေဖာတွေမှာထိုင်နေတဲ့အမျိုးသမီးဒီဖိယးတခင်ရဲ့တောင်နှလုံးသားတွေကနေထွက်လာတဲ့မြင်းနေဟာဖိယးခင်တရားစီရင်ခြင်းကိုပုံဆောင်နေတာဖြစ်တယ်။ပထမနေ့ကကျမတို့လေ့လာသွားတဲ့ပထမဥဆုံးမြင်းရတဲ့ယူပါယုံဇာကရစ်ပထမဥဆုံးမြင်းရတဲ့ယူပါယုံနေမှာလည်းမြင်းလေးစီးကိုမြင်ရတယ်။မှတ်မိအောင်မလားမူရတုတောတွေမှာမြင်းလေးកောင်ကိုသူမြင်ရတယ်။ဒီမှာကတော့ ยท้าတွေကိုသူမြင်ရတယ်ยท้าမှာလည်းမြင်းလေပါတယ်ပထမယท้าမှာကတော့ဘာမြင်းလေလဲမြင်းလီဒုတိယယท้าမှာကမြင်းအနက်တတိယယท้าမှာမြင်းအဖြူစတုတ္ထယท้าမှာကတော့မြင်းကြာအဲ့တော့ဒီမြင်းတွေ ਨੇ ထွက်လာတယ်ခုကျမဒီမှာပုံလေးကိုပြထားတယ်ကျမသင်နေပုံနဲ့ဆိုမိတ်ဆွေပို့ပြီးတော့မှတ်မိလိတ်မယ်လို့ကျမသင်နေเนาะအဲ့တော့ပထမမြင်းပါလဲအနီးဒုတိယကမြင်းအနက် တတရကမြင်အဖြူသရုတ်ထကမြင်ကြအဲ့တော့ဒီမြင်တွေကထွက်လာပြီးတော့ထွက်လာတဲ့အခါမှာလေနော်ကလျရဲ့ထွက်လာတယ်ဆိုတာကတနည်းဆိုအရှိန်နဲ့နော်သူတို့ဟာထွက်လာတယ်ဆရိယာကိုမြင်တွေ့ရအဲ့တော့သူတို့ကအဲ့လိုမျိုးထွက်လာတဲ့အခါမှာဇာခရီကဘာဘောက်ဆိုလိုချင်တာလဲဆိုပြီးတော့သူ့ရဲ့အနမရှေကောင်းငင်တမံပြန်မေးပြန်ရောနော်ဇာခရီဒီသူမြင်ရတဲ့ယူပါယုံကိုအနဲ့အတိတ်ပဲပြန်ပေးဖို့ရန်အတွက် အမြဲတဖျားကိုတူတောင်းဆိုတာဖြစ်တယ်။အဲ့ဒါသူမေးတယ်ဒီအရာကဘာလို့ဆိုလိုတာလဲလို့မေးတဲ့အခါမှာကောင်းကင်တမန်ကပြန်ဖြေတယ်"ကျမတို့အငငားမှာကောင်းကင်တမန်ကထိုရထားတို့သည်မြေကြီးတစ်ပြင်လုံးကိုအစိုးရတော်မူသောအရှင်ဤရှိ၌နေသောရက်နေရာမှထွက်သွားသောမိုးကောင်းကင်လေးပါဖြစ်၏။"တနည်းအားဖြင့်ပြောရမေးဆိုရင်ဖခင်ဝိညာဉ်ပြောချင်တာဖြစ်တယ်။မိုးကောင်းကင်လေးပါဆိုတာဖခင်ရဲ့ဝိညာဉ်လေးပါလို့ပြောချင်တယ်။ဖခင်ရှိမှရက်နေတဲ့ ဝဉျလေးပါထွက်သွားတယ်ကောင်းငင်တမန်ကိုပြောချင်တာဖြစ်တယ်သဘောပေါက်မလားအဲ့တော့ကောင်းငင်တမန်လေးပါကထွက်သွားတယ်အဲ့ဒီလေးပါကဘာပြလဲပထမဦးဆုံးကသောညနှက်တို့သည်မြောက်ပြည်တို့သွားလိုက်ကြ၏မြောက်ပြည်ဆိုတာကဘာဘူးလုံးကိုပြောချင်တာဖြစ်တယ်ညနှက်ဆိုတာသည်တရားစီရင်ခြင်းကိုပုံဆောင်တယ်ဖြည့်စီခြင်းကိုပုံဆောင်တာဖြစ်တယ်အစာရေစာခေါင်းပါခြင်းကိုပုံဆောင်တာဖြစ်တယ်အဲ့တော့ ပာပူလုံတိုင်းပြည်ကိုဖျားသိခင်ရဲ့စီရင်ခြင်းတက်ရောက်မဲဆိုတော့အရာကိုပြတဲ့ယူပါယုံဖြစ်တယ်။အဖျားခင်ဟာဂယုနာတို့ကြွေဝတဲ့ဖျားဖြစ်တယ်လို့အပစ်ကိုလည်း စီရင်နေဖရာဖြစ်တယ်အဲတော့ကျမတို့ကအပြစ်ကိုကျမရိအသက်တာတွေမှာနေရာပေးလို့မရဘူးဖြစ်တယ်အပြစ်တွေရှိရင်ကျမတို့ပိုပြပြီးတော့တောင်းပန်ရမယ်ဖရာရခွင့်လွှတ်ခြင်းတောင်းပန်ပြီးကျမရိအပြစ်တွေလမ်းကနေပြီးတော့ပြန်လှည့်လာပေါ်ရန်အတွက်လိုအပ်တယ်ဖရာကစီရင်သလားဘာဗုလုန်ပြည်ကိုသူတို့မှားရွေးတဲ့အရာတွေကိုဒီတိုင်းမထားထားသလားမဟုတ်ပါဖရာတခင်စီရင်ပါတယ်အဲဘာဗုလုန်တိုင်းပြည်ကိုဖြတ်စီရင်ပေးနေစစ်မပေးနေဖရာခင် စိရင်နေအဲ့ဒီနောက်ကနေဘာကလိုက်သွားလဲဆိုရင်မြင်းဖြူကလိုက်သွားတယ်မြင်းဖြူကဘာကိုပုံဆောင်တယ်လဲဆိုရင်အောင်မြင်ခြင်းကိုပုံဆောင်တယ်ဘာဗုလုန်တိုင်းပြည်ထဲမှာဖျက်သိင်စိရင်ခြင်းရောက်လာတဲ့ခါမှာအောင်မြင်ခြင်းကအနောက်ကလိုက်လာတယ်အဲ့ဒီဒုရရဲ့ဘယ်လိုလဲပေရတိနိုင်ငံကိုပြောချင်တာဖြစ်တယ်ပေထရီနိုင်ငံဟာဘာဗုလုန်တိုင်းပြည်ကိုအောင်မြင်ခေတယ်အဲ့ဒီနောက်မှာအီထရီလာလူတွေကိုလွတ်မြောက်စေခဲ့တာဖြစ်တယ် ဖယားတခင်းဣထရီလာလူရီကိုပေရတီရှင်ဘရင်ကပြန်ရတဲ့အခွင့်ကိုပေးတယ်သူတို့ရဲ့တိုင်းပြည်ကိုပြောင်းမဲဆိုရင်ပြန်မှာဆိုပြီးတော့ပြန်ရတဲ့အခွင့်ပေးတယ်ဒါရင်သာမကဘူးနောက်ရှင်ဘရင်တတ်လာတဲ့အခါမှာပေရတီဒုတိယရှင်ဘရင်နော်ဒီဣထရီလာလူရီအုပ်ဆိုးတဲ့နောက်တယောက်တတ်လာတဲ့အခါမှာလေဣထရီလာလူရီဗိမ့်မန်တော်ဆောက်ဖွဲ့ရတဲ့လိုအပ်တဲ့ကုံကြမဲ့အရာတွေကိုလေထောက်ပံ့ပေးတယ်ဆိုတဲ့အရာကိုလေမြင်တွေ့ရတာဖြစ်တယ် ဘေဒိရှိယမြာဣတရီလာလူတွေအပေါ်မှာတကယ်ကောင်းတဲ့ရှင်ဘရင်ဖြစ်တယ်။အဲတော့ဖခါကဣတရီလာလူတွေကိုကောင်းတဲ့ရှင်ဘရင်ကိုကောင်းတဲ့ပြည်ကိုအောင်းမြင်ခြင်းအခွင့်ပေးတယ်။အဲဒါမို့တိတ်အရေးကြီးပါတယ်။ကျမတို့ရဲ့အသက်တာမှာဖခါချက်တဲ့လူတွေကိုချက်ဖို့လိုတယ်။ဖခါအထုံးပြတဲ့လူတွေကိုချက်ဖို့ရန်လိုတယ်။သူတို့အပေါ်မှာကောင်းမှုရန်အတွက်လိုအပ်တယ်။ဖခါလူတွေ အာဗရာဟံကိုကောင်းကြီးပေးတဲ့သူကကောင်းကြီးခံစားရမယ်လို့ဖခင်ပြောထားတဲ့အတိုင်းကျမတို့ဒီလေးပဲဖခင်အာဗရာဟံရဲ့အမျိုးအနွယ်တွေဖြစ်တဲ့ဣသရေလလူတွေကောင်းကြီးပေးဖို့ရန်တွက်လိုတယ်ဒီပြင်အာဗရာဟံရဲ့အမျိုးအနွယ်တွေဖြစ်တဲ့ယုန်ပြည်သူညီကိုမာတို့အချင်းချင်းကိုလည်းပဲကောင်းကြီးပေးဖို့ရန်တွက်လိုအပ်တယ်အဲ့လိုမျိုးတင်လို့မရှိရင်ပေရတီနိုင်ငံလိုပဲမြင်းဖြူဝါလိုက်လာမယ်ဖခင်အောင်မြင်ခြင်းကလိုက်လာမှာဖြစ်တယ်အာမင်ဟာလေလုယာကျမတို့ဆက်ပြီးတော့ကြည်မေဆိုရင်ခွန်အားကြီးတဲ့မြင်းဒီ ထွက်လာ၍အငယ်ခုနှစ်မှာမြေကြီးပုံမှာတောင်မြောက်တို့လှည့်လေခြင်းကအာထုပ်ကြဤကောင်းငင်တမန်ကလေသွား၍မြေကြီးပုံမှာတောင်မြောက်တို့လှည့်လေကြလို့ဟုဆိုသည့်အတိုင်းသူတို့ဒီမြေကြီးပုံမှာတောင်မြောက်တို့လှည့်လေကြဤအဲ့တော့နောက်တဲ့မြင်းကတော့ခုံအကြီးတဲ့မြင်းအဲ့ဒီမြင်းကတောင်မြောက်ကိုလှည့်လေနေတယ်ဘာဟုပုံစောင်းတလေဒါဧဝံဂေလိတရားကိုပုံစောင်းတာဖြစ်တယ်ဧဝံဂေလိတရားဟာအရှိအနာတောင်မြောက်ကိုမြေကြီးပုံမှာ လေလေပြီးတော့သွားမှဖြစ်တယ်။ယေရှုခရစ်တော်ဖုရားကအေဝံဂေလိတရားကြီးကြီးတစ်ပြည့်လုံးမပြတ်နှံ့မချင်းတရားစင်ရာနေရက်ကရောက်လာဦးမှာမဟုတ်ဘူးဖြစ်တယ်။အဲတော့ကျွန်မတို့ရဲ့တာဝန်ကယေရှုပြန်ကြွလာဖို့ရင်တော့အေဝံဂေလိတရားကိုကြီးကြီးစွန့်တိုင်းအောင်ကျွန်မတို့ဟောဖို့လိုအပ်တယ်။ဒီမြင်လေလို့ပဲတောင်းမြောက်ပြည့်လေပြီးတော့သွားဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ဟာလေလုယာအဲတော့ဖခင်ကြီးရဲ့တရားစင်ခြင်း ရောက်လာမလားရောက်လာမယ်အထူးသဖြင့်မြောက်ပြည်ဆိုတဲ့ဘာဘူးလုံကိုဖယားတခင်တရားစီရင်မယ်ဒါကြောင့်မလို့ငေရှိမှာပြောတယ်ကောင်းငွေတမန်ကလေငါ့ကိုခိုးရည်ကြည်လို့မြောက်ပြည်တို့သွားတော့မြင်းသည်ငါအမျက်ကိုမြောက်ပြည်၌တီစေကြပြီဖယားရဲ့အမျက်ကမြောက်ပြည်မှာတီးနေတယ်လောကရဲ့စနစ်ကြီးဖယားရဲ့နှုတ်ခတ်တော်ကိုစန့်ခြင်းနဲ့အသက်တာဖယားတခင်အမျက်တော်ကို nose on နေတာဖြစ်တယ်ဒါပေမဲ့အဲ့ဒီနေရာမှာဧဝင်ဂေလိတရားဟာရောက်မလာတောင်းမြောက်ကိုတွားနေဆိုတဲ့အတိုင်းဧဝင်ဂေလိတရားဟာရောက်မှာဖြစ်တယ်အကီလိုမိတ်ဆွေတင့်ရဲ့အသက်တာလောကမှာရှင်နေတယ်တင်ဖရားကိုမသိဘူးနှုတ်ကပတ်တော်ကိုစန့်ကျင်ပြီးအသက်ရှင်နေသလားဒါပေမဲ့ဖရားသခင်ကမိတ်ဆွေကိုဒီနေ့မှာသူ့ရဲ့ဧဝင်ဂေလိတရားခရစ်တော်ဖရားမိတ်ဆွေရဲ့အပြစ်တွေအွတ်ကားနိုင်မှာစေချိုးပေးတယ်မိတ်ဆွေအဲ့ဒီအပြစ်တွေကိုနောင်တရပြီခရစ်တော်ကိုလက်ခံပြီးဆိုရင် မေရအပစ်တဲကနေလွမြောက်ရတဲ့အခွင့်ကိုရ lấy မယ်။အဲ့ဒီဧဝံဂေလိတရားကိုသင်လက်ခံနေဆိုရင်သင်ဟာတရားစီရင်ခြင်းခံရတဲ့လွမြောက်မှာဖြစ်တယ်။ဧဝံဂေလိတရားဟာတောင်းမြောက်ကိုလှဲ့လေပြီးမှပဲဖရားရဲ့တရားစီရင်ခြင်းဟာညည်းကြီးကိုရောက်လာလိမ့်မယ်ဆိုတဲ့အကြောင်းကိုဘုရားခင်ကဇာခရီးကနေကြိုတင်ပြီးတော့ပရောဖက်ပြုနေတာဖြစ်တယ်။ အာမင်အဲ့တော့ညီမတို့ခူးကြည့်တာလေယူပါယုံ၃ခုကဖခင်တရားစီရင်ခြင်း၃ခုဖြစ်တယ်။ဘေဟာတရားစီရင်မလဲ။ဘာဘူးလုံကတရားစီရင်မယ်။ဘာဘူးလုံရဲ့စနစ်မျိုးကိုယူလာတဲ့ဣသရေလနိုင်ငံလေးကိုယူလာတဲ့သူတွေကိုလေဖခင်ကသူ့ရဲ့အိမ်ကိုစာလေးကိုလွတ်ပြီးတော့ဆင်းရင်လိုပဲနှုတ်ကိုဘတ်တော်နဲ့စီရင်မှာဖြစ်တယ်။အဲ့တော့ညီမတို့အသက်တာမှာအပြစ်ကိုယွန်ရှားဖို့ရန်တော့လိုအပ်တာဖြစ်တယ်။အာမင်နောက်တဲ့ယူပါယုံတစ်ခုကိုညီမတို့ကြည့်အောင်။ဒီကတော့နောက်ဆုံးယူပါယုံဖြစ်တယ် ရောတပန်းသာရပြိနှုတ်ကပတ်တော်သည်အငဲကူငါစီတို့ရောက်လာဒီကအရင်သိမ်းသွာခြင်းကိုခံရတော့ရခုဘာပူလိုမျိုးမှပြန်လာတော့ဟီလဒေးအမျိုးတိုဘီယာအမျိုးယိုးဒာအမျိုးအချို့တို့ကိုခေါ်၍တနေ့ချင်းတွင်ဇီဗနီတားယောရှိအိမ်တို့တွားပြီးတော့ရှင်ငွေတို့ကိုယူ၍တရဖူကိုလုပီးလင် ယောဇက်တာယိပရဟိမင်ယောရှု၏ကောင်းပေါ်မှာတင်တော်ကောင်းခင်ဘူခြေရှင်သာရဖြာ၏အမိတ်တော်ကိုထိုးသူအဆင့်ဆိုရမိမှာအညွအမြင်ရှိသောသူကိုကြည့်ရှုလို့မိမိဒေတာအရ၌ပောက်၏သာရဖြာ၏ဘိတ်မန်တို့ကိုတီဆောက်ရလိမ့်မည်သာရဖြာ၏ဘိတ်မန်တို့ကိုတီဆောက်ပြီးလျှင်ဘုံကြီး၍မိမိရာဇပလင်ပေါ်မှာထိုင်လျက်စိုးစံလိမ့်မည်ရာဇပလင်ပေါ်မှာယိပရဟိလည်းဖြစ်၍ထိုနှစ်ပါးတို့သည်မိဒဟာယကို ခေကြာလေးနေဒီမှာဖျားခင်ကသူ့ရဲ့နှုတ်ကပတ်တော်ကိုဇာခရိကိုပေးတယ်ဇာခရိစီကိုရောက်လာရင်နှုတ်ကပတ်တော်ကဘာလဲဆိုရင်ဗာဗုလုန်တိုင်းပြည်ကနေအခုမှပဲတိုင်းပြည်လေးကိုဣသရေလတိုင်းပြည်လေးကိုပြန်ရောက်လာတဲ့လူအချို့ရှိတယ်။အဲ့ဒီလူအချို့ကတော့ဟေလဒဲအမျိုးတောဘိယအမျိုးယေဒါယအမျိုးတို့တွေဖြစ်တယ်။အဲ့ဒီလေကလူအချို့ကိုခေါ်ပြီးတော့ ဘေကူတွားလေးဆိုရင်သူတို့ဟာရောက်လာတဲ့အခါမှာရွှင်ငွေတွေကိုယူပြီးတော့ဇီဖနီဒါယောရှိအိမ်ကိုသူတို့ဟာတွားပြီးတော့နေတယ်။ဒီလူတွေကဘာဗုလုန်တိုင်းပြည်ကနေပြန်လာတဲ့လူတွေဖြစ်တယ်။ဒီလူတွုံးရောက်ဟာကျွန်တော်ကြီးကြီးတဲ့အခါမှာဘာကိုမြင်ရတဲ့လေးဆိုရင်သူတို့ဟာဖျားသခင်ရဲ့စကားကိုနားထောင်ပြီးတော့ ဖះရကပြောတယ်ဘာဘူးလုံးမမနေနဲ့တော့ဇီယုံတို့သူတို့မိပြန်လာပါသင်တို့ရဲ့အလေမှာကကျိန်းဝတ်မဲဆိုရအရာကိုပြောတဲ့အတန်ကိုသူတို့ချားတဲ့အခါဖះစကားကိုနာထောင်ပြီးပြန်လာတဲ့အဖွဲ့တွေကလူတွေဖြစ်တယ်သူတို့ကသူတို့ဒီချမ်းသာသောသူများလေးဖြစ်ကြတယ်ကျွေဝသောသူများလေးဖြစ်ကြတယ်အဲကြောင့်မဒီနေ့မှာကျွန်တော်တို့နှုတ်ကိုဘတ်တော်ဟာအရင်စိဝင်စားစရာကောင်းတဲ့စီးပွားရေးနဲ့ပတ်သက်တဲ့အရာကျွေဝခြင်းနဲ့ပတ်သက်တဲ့အရာတွေကိုဖះသခင်က ဒီယူပါယုန်တွေကနေစကားပြောတာဖြစ်တယ်။အဲ့တော့သူတို့300ဟာကျွေဝတွေကြီးတွေဖြစ်တယ်။ဒါကြောင့်မို့လို့လေသူတို့ကယောရှိရဲ့အိမ်ကိုရောက်တဲ့အခါမှာဘာလုပ်လဲဆိုလို့ရှိရင်ဖျာသခင်ကသူတို့ကိုခိုင်းတဲ့မစ်ရှင်ရှိတယ်။ဖျာသခင်ရဲ့ကျွေဝခြင်းဟာအဲဒီတည်းမှာဖျာသခင်ခိုင်းတဲ့မစ်ရှင်ရှိတာဖြစ်တယ်။ဖျာခိုင်းတဲ့အလုပ်ရှိတယ်။အဲ့တော့မစ်ရှင်မမေ့ပါနဲ့သင်ရကျွေဝခြင်းဟာ တင်တယောက်တည်းအိမ်20လုံးပိုင်အိမ်အလုံး100ပိုင်မိနေဖို့ရံအတွက်ပဲမဟုတ်ပါဘုရားခင်မေဆွေကိုလှုပ်စေးချင်တဲ့သူ့ရဲ့နိုင်ငံတော်အတွက်လှုပ်ရမယ့်အရာတွေရှိတာဖြစ်တယ်အာမင်အဲ့တော့ကျမတို့ကကား200တရာလောက်ပိုင်နော်အိမ်မောင်းများဆိုပိုင်ပြီးတော့ဘုရားရဲ့နိုင်ငံတော်အတွက်ဘာမှကျမတို့လှူဆောင်မှုမရှိဘူးဆိုရင်တိတ်နှမျောစရာကောင်းတာဖြစ်တယ်အသူတို့ဟာကြွေဝချမ်းသာတဲ့သူတွေဖြစ်တယ်သင်မိမဆယ်မှာဘလို့သူတို့ဘလို့ကြွေဝချမ်းသာတာလဲမေဆွေမမေ့ပါနဲ့ ဗာဗုလုန်တိုင်းပြည်မှာတို့ကနေပေမဲ့တို့ကိုအုပ်ချုပ်တာပိရတိရှင်ဘုရင်ဖြစ်တဲ့ပိရတိရှင်ဘုရင်ကဣဒရီလာလူတွေအပေါ်မှာအလွန်ကောင်းတဲ့ရှင်ဘုရင်ဖြစ်တဲ့ဒါကြောင့်မို့လို့တို့ကဗာဗုလုန်တိုင်းပြည်မှာ ကျွေးဝေးဝายရတဲ့အခွင့်ရရတဲ့အလုပ်တွေနဲ့ပတ်သက်တဲ့အခွင့်အရေးတွေရတဲ့ကြောင်းနဲ့ပတ်သက်တဲ့အခွင့်အရေးရဒါကြောင့်မလို့လေတို့ရောအီထရီလာပြုတ်ပြဲမလာချင်တာဖြစ်တယ်။နော်တော့ဖခင်ပြန်ခေါ်ရတယ်ပြန်လာဒါမင်းတို့ပြည်မဟုတ်ဘူး။နော်အီထရီလာတိုင်းပြည်ကမင်းတို့ကဂတိပေးထားတဲ့ဂတိတော့ပြည်ဖြစ်တယ်ပြန်လာပါလို့ခေါ်ရတာဖြစ်တယ်။အဲ့တော့ဒီလူသုံးယောက်ကလည်းဘာလို့မှအစဉ်ပြင်းနေတဲ့သူတွေဖြစ်တယ်။ဒါပေမဲ့ဖခင်ကတို့ကိုခေါ်တဲ့အခါမှာဖခင်ရဲ့စကားကိုပဲနားထောင်ပြီးပြန်လာဖို့ရင်တွတ် ဆုံးဖြတ်တဲ့သူတွေဖြစ်တယ်အဲ့တော့သူတို့၃ယောက်ရဲ့နာမည်ကလွန်အတိတ်ဘေးရှိတယ်เนาะကျွန်တော်တို့ကြည့်ကြည့်တဲ့အခါမှာသူတို့၃ယောက်ရဲ့နာမည်ကဟေလေဒေးဆိုတဲ့အတိတ်ဘေးကဘာလဲဆိုလို့ရှိရင်လောကရဲ့ပျို့မှိစရာတွေမှထွက်သွားခြင်းလို့အတိတ်ဘေးရတာဖြစ်တယ်ဒုတိယကတော့တောပီးယလို့ခေါ်တယ်ဒုတိယလူရဲ့နာမည်ကတောပီးယရဲ့အတိတ်ဘေးကဖီးယသခင်ရဲ့ကောင်းမြတ်ခြင်းလို့အတိတ်ဘေးရတယ်တတိယသူကတော့ယေဒာယ เยรายายะอดิเบ๋ก็တော့พญาทခင်ကိုချီးမွာ ग, းမှာတဲ့အဲ့တော့သူတို့၃ယောက်စလုံးရဲ့အดิเบ๋ကအလွန် min အดิเบ๋ရှိတာဖြစ်တယ်เนาะพญาทခင်ချီးမွားမှာพญาทခင်ရဲ့ကောင်းမြတ်ခြင်းโลกတွေကနေထွက်လာခြင်းအဲ့ဒီเฮเลธีဆိုတဲ့လူကလေနာမည်ပြောင်းပေးခြင်းခံရတယ်เนาะကျွန်တော်တို့အောက်မှာစัจချိမဲဆိုလို့ရှိရင်မြင်ရတယ်အငယ်၁4မှာဆိုရင်သူရဲ့နာမည်ဘယ်လိုပြောင်းသွားလဲဆိုရင်โทระพุทธิเฮลินโทบียา เยรายาเซฟนิตาฮินโดအဖို့အဲ့တော့ဒီမှာဗာမြင်ရတယ်လေဆိုလို့ရှိရင်ဖခင်ကเยรายာရဲ့ဟေလေเดရဲ့နာမည်ကိုဟေလင်းလို့ပြောင်းပေးတယ်ဆိုတော့မြင်ရတယ်ဟေလေเดဆိုတဲ့အดิပေကလောကထဲမှာထွက်သွားခြင်းဟေလင်းဆိုတဲ့အดิပေကတော့တန်ဆွမ်းသူလို့အดิပေရတာဖြစ်တယ်သင်လောကတွေကနေထွက်လာရင်ဘာပူလုံးတွေကနေထွက်လာဖို့သင်ဆုံးဖြတ်တယ်ဆိုရင်သင်ဟာတန်ဆွမ်းလေးခိုင်မာတဲ့သူဖြစ်လာလိမ့်မယ်အာမင်အဲ့တော့တို့တို့သုံးယောက်ကတကယ်ဖ ياء ကို ဘဟိုပြူတယ်ကျွေဝရတူတုံယောက်ဖြစ်တယ်သူတို့ပြန်လာတဲ့အခါမှာဘယ်သူအိမ်ကိုတွေ့နေတယ်လေဆိုလို့ရှိရင်เซฟนี่ရဲ့တာယောရှိအိမ်มาတွေ့နေတယ်ယောရှိဆိုတဲ့အတ္တိဘေကတော့နှစ် तै ่งပေးတော့သူလို့အတ္တိဘေရတာဖြစ်တယ်အဲ့တော့โจไซเยဘောเนาะအင်္ဂလိပ်လို့ဆိုရင်โจไซเยเอชဆိုတဲ့အရာပါတိုင်းမှာဘုရားသခင်ကိုသူတို့ကပုံဆောင်ပြီးတော့ထဲ့တာဖြစ်တယ်အဲ့တော့ဘုရားသခင်ဣနှစ် तै ่งပေးခြင်းလို့အတ္တိဘေရတယ်ယောရှိဆိုတဲ့အတ္တိဘေอ่ะ ဖျာကံရဲ့နှစ်သိမ့်ပေးခြင်းဆိုရင်နေရာကိုတို့ဟာတို့တို့တုံးရောက်ကပြန်ရောက်လာတယ်။တတိယပေပြောရမယ့်ဆိုတို့ကဘာဘူးလုံမှာကြံခဲ့ပြီမേဘာဘူးလုံကိုတို့တို့စွန့်ပြစ်ဖို့ဆုံးပြတ်ပြီးတော့တို့ရဲ့ဣဒရီလပြိုပြန်လာတဲ့အခါမှာဖျာကံတို့ကိုပြစ်မထားဘူးဖြစ်တယ်။ဖျာကံတို့ကိုနှစ်သိမ့်ပေးတယ်။ဟာလေလုယ။အဲ့တော့မိတ်ဆွေသင်ရဲ့အသက်တာမှာလောကနဲ့မှသင်ပျော်မွေ့ခဲ့တယ်လောကနဲ့မှနေခဲ့ပြီမേတတိယနောင်တရပြီးတော့ဖျာစီပြန်လှည့်လာရင်ဖျာကံသင်ကိုယောရှိရဲ့အိမ်မှာနေခွင့်ပေးလိမ့်မယ်။ ဖခင်ကနှစ်သိမ့်ခြင်းနဲ့မှာအသက်ရှင်ရတဲ့အခွင့်ကိုပေးမှာဖြစ်တယ်။အာမင်။အဲတော့ယောရှုရဲ့အိမ်မှာသူတို့နေတဲ့အခါမှာဖခင်ကသူတို့ကိုမစ်ရှင်ရှိတယ်။ဘာလို့ခိုင်းလဲဆိုရင်အငယ်ဆတဲ့မှာခုနကတည်းကကျမတို့ဖတ်ခဲ့တဲ့ရှင်ငွေတွေကိုယူပြီးတော့တယ်ဖုန်းကိုလောက်ရမယ်။တယ်ဖုန်းနှစ်ခုလောက်ရမယ်။ရှင်တွေကုငွေတခုကိုလုတ်ပြီးတော့ယောသဒက်သားယိပရဟိမင်ယောရှုကြီးခေါင်းပေါ်မှာတင်ရမယ်။เนาะဒီမှာကျမပုံလေးလေးပြထားတယ်။ဖခင်ကဘာလို့စေခြင်းလဲ။ဖြိုးသဒက်သားယောရှု ကျမတို့သူ့ရဲ့အကြောင်းကိုလေခုနကရောကျမတို့နော်ပြီးခဲ့တဲ့နေ့တုန်းကကြည့်ခဲ့ပြီးပြီဖြစ်တယ်။သူဟာဖိယားသခင်ရဲ့ယိပရဟိမင်းဖြစ်ရွေးကောက်ခြင်းခံရတဲ့သူဖြစ်တယ်။ဖိယားကိုယ်တိုင်တန်ရှင်းပေးထားတဲ့ယိပရဟိဖြစ်တယ်။အဲ့ဒီယိပရဟိရဲ့ကောင်းမှာဒီသရဖုနှစ်ခုကိုတင်ရမယ်။သရဖုနှစ်ခုဘလို့ဆောင်းလဲကျမတို့မသိဘူးဒါပေမဲ့နှစ်ခုစလုံးကိုတော့တင်ပေးရတာတော့တေချာတာဖြစ်တယ်။ပုံမှန်အဖြင့်ယိပရဟိမင်းနေရာသရဖုမဆောင်းပါဘူး။ဒါပေမဲ့ယောရှု အပေါ်မှာတော့ဖျားသခင်ကစောင်းပေးတယ်။ဘာကြောင့်မို့လို့လဲဆိုရင်ဖျားသခင်ကကြိုတင်ပြီးပရောဖက်ပြုနေတယ်။လာမယ့်အနာဂတ်မှာကျွန်ုပ်တို့အတွက်ယေဘရဟိလေဖြစ်တဲ့၊ရှင်ဘယင်လေးဖြစ်တဲ့မေရှိယဖြစ်သောယေရှုခရစ်တော်ကြွလာမယ်ဆိုတဲ့အရာကိုကြိုတင်ပြီးတော့ပရောဖက်ပြုတာဖြစ်တယ်။ကျမ်းစာထဲမှာဘေသူကားမှာယေဘရဟိလေဖြစ်ပြီးမင်းလေးဖြစ်တဲ့သူမရှိပါဘူး။ဒါဝိဒ်ကရှင်ဘယင်ဖြစ်တယ်။ဒါပေမဲ့သူကယေဘရဟိမမဟုတ်ဘူး။ ရှင်မ <esta> <sh am> ွေလာကယိဘရဟိဖြစ်တဲ့ဒါပေသူဟာရှင်ဘယေမဟုတ်ဒါပေယိဘရဟိကိုရှင်ဘယေရောဖြစ်တဲ့သူတရားလို့ရှိไอ้ตัวเปรียบได้คือเมลาคีเซเดคဖြစ်တယ်อารมณ์မှတ်มีมล่ะเมลาคีเซเดคติเตยามินจีဖြစ်တယ်ပြီးတော့အမြင့်ဆုံးသောယိဘရဟိမင်းကြီး level ဖြစ်တယ်အဲ့တော့သူသည်เมลาคีเซเดคတည်เยရှုခရစ်တော်ဖြစ်တယ်เยရှုခရစ်တော်ဟာนောင်လာเมกาลามาเมชียาဖြစ် ဣ ት ရလာလူရေတွေ့ကြလာမယ်ဣသွေလာလူရေအပစ်ကိုစေးကြဖို့ရန်တို့ကြွလာမယ်ဆိုတဲ့အရာကိုကြိုတင်ပြီးတော့ပရောဖက်ပြုတ်နေတာဖြစ်တယ်။ယေပရောဟိတ်ကလူရေအပစ်ကိုဖရားရဲ့ရှေးမောက်မှာဝင်းချတောင်းမံပေးရတဲ့အလို့ကိုလုပ်ရတာဖြစ်တယ်။ယေရှုဟာလည်းကျွန်ုပ်တို့ရဲ့အပစ်များကိုခမည်းတော်ဖရားရဲ့ရှေးမောက်မှာဝင်းချတောင်းမံပြီးကျွန်ုပ်တို့ကိုအပစ်ထရက်ကယ်နှုတ်ခဲ့တယ်။ဒီပြင်ရှင်ဘယင်ဟာလူရေကို မှန်ကန်တဲ့လမ်းကိုတွေးဆောင်ပြီးဥဆောင်တော်သူဖြစ်တယ်။ဒီနေ့ယေရှုဟာလည်းပဲကျမတို့ကိုဥဆောင်တဲ့ရှင်ပယင်ဖြစ်တယ်။အမှန်ကန်တဲ့တရားလမ်းလေးကိုတွေးဆောင်ပြီးတော့ကျွန်တော်တို့ဘဝကိုအောင်းမြကာမစားကြွေွားတဲ့အသက်တာလေးကိုပို့ဆောင်ပေးတဲ့ရှင်ပယင်ဖြစ်တယ်။အာမင်။အဲ့တော့ယေရှုခရစ်တော်ကိုပုံဆောင်နေတာဖြစ်တယ်။အဲ့တော့တို့ကဖီးယားတကင်ခိုင်းတဲ့အတိုင်းဒီသရဖူတွေကိုသတို့လောက်ရတယ်။လုတ်ပြီးတဲ့အခါမှာတို့တို့ဒီ ဖះပြိုးတဲ့အတိုင်းပဲယောရှုကောင်းပေါ်မှာဒီ थेरे ပူတွေကိုသရွတ်တင်ပေးတယ်။ကောင်းငင်ဖို့ချေရှင် థెర ပီအမေနောကိုထူသူတို့အားစစ်ဆိုရမိမှာအငယ်၁၂မှာအညွတ်အမြရှိသောသူကိုကြိရှုလို့မိမိဒေတာအရနိုင်ပေါ့ရဲ့ థెర ပီဘိတ်မန်တို့ကိုတီဆောက်လိုက်မိ။အဲ့တော့အညွတ်အမြရှိသောသူဆိုတာဖះတဲ့ကအမြဲတမ်းအညွတ်ကိုတောင်းနိုင်မှာယေရှုကိုတောင်းတာဖြစ်တယ်။မှတ်ထားပါ။ကျမတို့ယေရှုဟာ တည်နေတဲ့အရာတွေကိုရှင်စီသို့သူ့ဖြစ်တယ်။အာမင်။သူဒီဘာဖြစ်မဲ့လဲမိမိအဲ့ဒေတာနိုင်ပေါ့ရထာရမဲ့ဗိိမန်တော်ကိုတီဆောက်လိမ့်မီ။ဖခင်ရဗိိမန်တော်ကိုယေရှုဟာတီဆောက်တယ်။အာမင်ယေရှုတီဆောက်တဲ့ဗိိမန်တော်ကတော့အဆောက်အအုံမဟုတ်ပါ။ဒီကျမတို့ရဲ့နှလုံးသား裡ဖြစ်တယ်။ကျမတို့ရဲ့နှလုံးသားထဲမှာဖခင်လာရောက်ပြီးချိန်းဝင်လို့ရဖို့ရန်အတွက်ယေရှုတီဆောက်ပေးခဲ့တယ်။ အဲ့ဒီအချိန်မှာဤထရီလာလူတွေကဒုတိယပေမန်တို့ပြန်ဆောက်နေတဲ့အချိန်ဖြစ်တယ်။အဲ့တော့သူတို့ကပေမန်တို့ကြီးပြီးစည်းဖို့ရန်အတွက်အရန်ပြင်းပြတဲ့ဆန္နာရှိတယ်။ဖယားကပြောတယ်။"ဒီနုဆောက်ဆောက်ရတဲ့အခွင့်ငါပေးမယ်။ဒါရင်တော်မကတိဘူး။လာမယ့်အနာဂတ်မှာမေလခိစေသက်လိုမျိုးငါရရှိမှမှာရစ်ပရောဟဲ့လေးဖြစ်တယ်။သင်တို့ကိုအုတ်ဆိုးမဲ့ရှင်ပင်းဟာမြေကြီးကိုကြွာလိုက်" အရင်ကမှသူတီဆောင်မဲ့ဘိမ့်မန်တော်ကတော့အဆောက်အုံမဲကတော်ဘူးတင်လို့ရဲ့အသက်တာတွေမှာငါလာရောက်ပြီးချိတ်ဝင်မဲ့ဘိမ့်မန်တော်ဖြစ်တယ်။ဒီအရာကိုကြို့တဲ့မိဖရာကပရောဖက်ပြုနေတာဖြစ်တယ်။ထို့သူဟာဘိမ့်မန်တော်ကိုဆောက်လိုက်မယ်မိဆွေတင်တိလားကျွန်တော်ရဲ့နှလုံးသားဘုရားရဲ့ဘိမ့်မန်တော်ဖြစ်တယ်။ဘာကြောင့်လဲဆိုရေရှုကဘိမ့်မန်တော်ကိုဆောက်ပေးသောယေဘုဟေရှင်ဘယင်ဖြစ်တယ်။ အာမင်အာမင်တင်းတမာယေတာတာမဖယားတခင်ရှိဒလားတေချာဘောက်ဖယားခင်နေရာယူနေတာဖြစ်တဲ့ဘလို့ဆိုယေရှုဟာတင်းတော့ဘိမန်တော့ဖယားတခင်ကျင်းဝုလို့ယာရဘိမန်တော့တင်းရဲ့အသက်တာထဲမှာဆောက်ပေးပြီးတော်ပြီဖြစ်တယ်။ဟာလေလုယာအာမင်ကျွန်တော်ရန်ဝမ်းမြောက်တဲ့ဒီအရာကိုကြားရတဲ့အခါမှာထိုကမှာဖယားတခင်ကဘာပြောလဲဆိုလို့ရှိရင်ထိုသူရဖူဒီဟေးလင်တောပီးယရေဒာယာဇေဖနိတာဟင်တို့ဖို့ဇေဖနိတာဟင်ဆိုတာက အနာရောငါယောရှိကိုပဲပြောချင်တာဖြစ်တယ်။ယောရှိသည်နှစ်သိမ့်ပေးသောသူဖြစ်တဲ့အတွက်ကြောင့်မို့လို့ဖခင်ကသူ့ရဲ့နာမည်ကိုပြောင်းပေးတယ်။ဟင်လို့ပြောင်းပေးတယ်။ဟင်ဆိုတဲ့အတိတ်ဘေကဂျေဇူးတော်လို့အတိတ်ဘေရလာဖြစ်တယ်။အဲတော့ဖခင်ကနှစ်သိမ့်ပေးတဲ့သဘောရှိတဲ့သူကိုဂျေဇူးတော်နဲ့ကြွေးဝါတဲ့သူဖြစ်စေ။အာမင်။အဲတော့တို့တို့အဖို့သာရဖခင်ရဲ့ဘိမန်တော်၌တည့်တေးဖြစ်ရမည်။သို့သော်ဖူဒီဆိုအဲဒီ ထရဖူနှစ်ခုကိုယောရှုအကောင်မှာစောင်းပြီးတဲ့ခါမှာတသက်လုံးမစောင်းရမှောင်းနော်ထရဖူနှစ်ခုဟာစောင်းပြီးတဲ့အရာကတက်တည်ဖြစ်တယ်ပုံသက်တည်ကိုပြောခြင်းလာလာမေကာလာမေမေရှေယာချာလာမေသူအမေလိခိဇေဒတ်လိုဘဲတရားမင်းလေးဖြစ်တယ်ယေဘရိုဟိလေးဖြစ်တယ်ပြီးတဲ့ခါမှာသူကအဲ့ဒီထရဖူနှစ်ခုကိုပြန်ပြီးတော့ဗိမန်တော်မှာထားရမယ်ဗိမန်တော်စောက်ပြီးသွားခဲ့ရင်အဲ့ဒီဗိမန်တော်မှာဒီထရဖူကိုထားရပြီးတော့ အဖေ मेरे လေဒီအရာဟာတတ်သေးဖြစ်ရမယ်ဘာလို့တတ်သေးဖြစ်မလဲဘာလို့တတ်သေးဖြစ်မလဲညီကောင်မတို့တနေ့မှာမေရှိယကြွလာမင်းဆိုတဲ့အရာအတွက်တတ်သေးအဖြစ်ဘိမ့်မန်တို့မှထားရမယ်လို့ဖခင်ကပြောနေတာဖြစ်တယ်စဉ်းစားကြည့်ပါခ ुन တော်ကလူ၃ယောက်ဟေလက်ဒေမျိုးတောဘီယာယေဒယအမျိုးတွေဟာသူတို့ဟာ သူတို့မရှိတဲ့ငွေကြီးတွေနဲ့သူတို့တိုင်းကြီးကနေပါလာတဲ့ငွေကြီးတွေနဲ့သူတို့ဘာလုပ်လဲသူတို့ဖုန်နှစ်ခုသူတို့လုပ်ခဲ့တယ်ဒါပေမဲ့အဲ့ဒီဖုန်နှစ်ခုကယိုယိုတာမန်တရဖူမဟုတ်ဘူးမေရှိယကြွလာမေဆိုတော့သက်သေးကိုပြဖို့ရန်တော့ဘိတ်မန်တို့တွေမှာထားထားတဲ့တရဖူတွေဖြစ်လာတယ်ညီကောင်မတို့သိလားဖခင်ကျမတို့ကိုခိုင်းနေ အ ையா ကိုကျမတို့လုံချင်းဖခင်ကကျမတို့ရှိတဲ့ငွေကြေးတွေကျမတို့ရှိတဲ့အဥ္ສາတွေကိုဘာအတွက်အသုံးပြုစီချင်လဲဆိုသူရဲ့တတ်တည်အဖြစ်အေဝင်ဂေလိတရားရဲ့တတ်တည်အဖြစ်အသုံးပြုစီချင်တာဖြစ်တယ်ဖခင်ကလူတွေကိုတင်ပေးနေရေးအေတောဘီရလိုမျိုးယေဒာယလိုမျိုးဟေလ်ဒေးလိုမျိုးလူတွေပေါ်လာဖို့လုပ်ရငါပြောတဲ့အခါမှာ nga khai nei kha ma mi mi shi ngwe ji de ko a thong pyu bi ewing gili de ya twat a thong pyu bo ye di dra bo na khu o lu de baim man no de ko win dai ma ba ko myin lai mi shi ya nga ro twat jwa la lo me di ni ma le ini ngwe ji de tin a thong pyu pi lo lu de a po ma tin site pyo de kha ma lu de ya ba myin ma le yeshu a nga ro twat a the khan de yeshu a nga ro ko ke nout de a shin phit de so de a ya ko lu de myin ja ma phit de amen Hallelujah အဲ့ဒီဒီကျမတို့ရဲ့ငွေကြေးတွေဘာအတွက်အသုံးပြုမလဲပိုက်ဆံတွေရှိလာတဲ့အခါဘာလုပ်မလဲအကောင့်စာဖက်နေတာကဝေးစီမယ်ကောင်းပါ့တဲ့ဒါပေမဲ့အဲ့ဒီနေရာမှာပဲမရက်သွားပါနဲ့အဲ့တော့ပဲသေးသေးလေးယူပါရုံမျိုးမထားပါနဲ့ဖခင်ကကျမတို့ရှိတဲ့ငွေကြေးတွေကိုဒီနေ့ဒီလူ၃ရောက်လို့ပဲသူ့ရဲ့နိုင်ငံတော်အတွက်အသုံးပြုတဲ့သူဖခင်ဖြစ်စေခြင်းနဲ့ Hallelujah Amen ကျမယုံကြည်ရဲ့မေဆွေဟာဒီနေ့နှုတ်ကပတ်တော်ကိုကြားပြီးတော့ ငါရဲ့ငွေကြီး ਨੇ အဥ္စာဒီကိုအေဝံဂေလိတရားအတွက်ငါအသုံးပြုမယ်လို့မိစ်ဆီဆုံးဖြတ်လိမ့်မယ်လို့ကျွန်မယုံကြည်ရာဖြစ်တယ်ဒီလူသုံးယောက်ကတော့သူတို့အဲ့လိုမျိုးလှုပ်တဲ့အတွတ်ဘိမန်တို့ထိမှာဝင်သွားတိုင်းမှာလူတွေကအဲ့ဒါကိုကြည့်ရခါအိုးဒီလူသုံးယောက်ဖခင်ရဲ့ခိုင်းနေတဲ့အတိုင်းလှုပ်ခဲ့ကြတာပဲဆိုတဲ့အရာကိုမြင်တယ်နောင်လာနောင်သားတွေအထိအခုကျွန်မတို့အထိကြည်ပါအောင်မြင်တွေ့ရတာဖြစ်တယ် site ပြောခြင်းဖရာရဲ့နိုင်ငံတို့အတွက် site ပြောရသာဝရဒီတဲ့အရာဖြစ်တယ်။အာမင်အဲ့တော့ဖရာကပြောတယ်သာဝရဗိမန်တော်၌တတ်တည်ဖြစ်ရမည်။ဒီလူ၃ယောက်အဖို့တတ်တည်ဖြစ်ရမည်။ဝိဒောသူတို့ဒီလေးလာ၍သာဝရဗိမန်တော်၌တည်ရောက်ကြလိမ့်မည်။ကောင်းငင်ပို့ခြင်းသာဝရသည်ငါကိုသင်တို့ရှိရသူဆေလွတ်တော်မူသူကိုသင်တို့တည်ရကြလိမ့်မည်။သင်တို့ တဲ့ नो दी တဲ့ नोई ဘုရားကင်သာရဘိတ်အမေတော့ကိုစေ့စေ့နားထောင်ရင် ਈ တော့ဖြစ်ရလိမ့်မယ်ဟုမိန်တော်မူ ਈ ။အဲ့တော့ဘုရားကင်ကဒီလိုသုံးရောက်လိုပဲ။ဘုရားရဲ့စကားကိုစေ့စေ့နားထောင်မဆိုရင်တဲ့နေ့ကျမှဟာလူတွေအတွက်တတ်တယ်ဖြစ်လိမ့်မယ်။အဲ့တော့ဘုရားရဲ့ဘုရားကင်ကသူ့ရဲ့လူတွေရဲ့တစ္ဆာရှိခြင်းအပေါ်မှာဘုရားကပြန်လေးပြီးတော့ဂုံပြုတ်မယ်လို့ ပြောနေချင်းဖြစ်တယ်မိစေတန်ကတစ္စာရှိတာတဲ့ကငွေကြီးတွေကဖះအတွက်ဖြစ်လာဖះအတွက်အသုံးပြူလာတင်းတကတစ္စာရှိတဲ့ဆိုရင်ဖះကတင်းကိုဂုံပြုတ်มาဖြစ်တယ်ဘိတ်မန်တို့မှာဒီလို၃ယောက်ကိုဂုံပြုတ်တယ်လို့ပဲယောရှိကိုဂုံပြုတ်တယ်လို့ပဲယောရှုယောရှိအတွက်လေဖះကထားပေးတာဖြစ်တယ်ဘလို့လေသူကလူတွေကိုလက်ခံတဲ့အတော့ကြောင့်အပြစ်မတင်ဘူးတိုင်းတစ်ပါးနေပြန်လာတဲ့လူတွေအပြစ်မတင်ပဲလက်ခံတဲ့အတွက်ဖះကသူ့အတွက်လေပါတယ် ฮาเลลูยาอาเมนครับนี่ทีนี้ตนาจินาซีนเนี่ยลูก룡มาซะมั้ยเตยงวยจีတွေကိုအသုံးပြုမြဲဆိုရင်သင်ဟာတက်ទីဖြစ်နေမြဲอาเมนฮาเลลูยาဒီဂျူပာယောဟာဒီဂျူပာယောနေရဇာခရီဖျားပေးတယ်ယူပာယောနေဖြစ်တယ်ဖျားပေးတဲ့ဇကာဖြစ်တယ်အ धिक ကတော့ယေရှုခရစ်တော်ဟာပြောင်းကြွာလာမြဲယေရှုခရစ်တော်ဟာ ဣ ት ဝိလာလူတွေအတွက်မေရှိယဖြစ်ကြွားလာမယ်ဆိုရေးချောင်ပြောခဲ့တာဖြစ်တယ်။ဒါပေမဲ့ကျမတို့အတွက်ကရောယေရှုဟာကျမတို့ကြွားလာခဲ့ပြီ။ယေရှုဟာပြီးပြည့်စုံသောကျမတို့အတွက်မေရှိယဖြစ်တယ်ဆိုရ ያ ကိုစိတ်ချဖို့ရန်အတွက်ဖြစ်တယ်။ဟာလေလုယာ။ဒီနေ့မှာကျမတဲ့အတူဂျေဆူကိုချီးမွမ်းရအောင်။ယေရှုကျမတို့နဲ့လုပ်ပေးခဲ့တဲ့အရာတွေတို့ဂျေဆူကိုချီးမွမ်းရ။အ초လူတွေကမသိ။ငါတို့အတွက်ယေရှုဘာလုပ်ပေးခဲ့လဲသိချာမသိတဲ့အတွက်ကြောင့်မို့လို့စိတ်ပျက်နေရတာဖြစ်တယ်။ဒီနေ့မှာကျမတို့အတူတကွဖရားကို ယေရှုသင်ရအောင်ယေရှုလုပ်ပေးခဲ့တဲ့အရာတွေအတွက်ကျွန်တော်တို့ကျေးဇူးတော်ချီးမွမ်းရအောင်ယေရှုကကျွန်တော်တို့ရဲ့အပြစ်တွေဆေးကြောပေးခဲ့ပြီယေရှုကကျွန်တော်တို့ရဲ့အတ္တတာ theme ဗိမ္မန်တော်ကိုဖျားနေပြန်လဲတွေးဆုံပို့ရန်အတွက်တိဆောက်ပေးခဲ့ပြီဖြစ်တယ်ယေရှုကကျွန်တော်တို့ရဲ့အပြစ်စင်ခြင်းခံရမယ့်ပေးကလူမြောက်စေခဲ့ပြီဖြစ်တယ်ယေရှုကကျွန်တော်တို့ရဲ့မတရားတဲ့အမှုတွေအားလုံးကိုယူဆောင်ပေးပြီးသွားပြီဖြစ်တယ် မော်ဒီအရာတွေအတွက်ဖျောက်ကြီးစွတ်ချိမရာအားလုံးသူတို့ကဆုတောင်းရဟိုရာဘာရှီခလာမရေတာလာမာယီရီအန္ဒလာဘရီအန္ဒလာဘရီတေတေတေကိုလိုချီဇုတင်းနေဇာခရီရဲ့ယူပါယုံတွေအတွက်ကြီးစုတင်းနေဒီယူပါယုံတွေအပခရစ်တော်ကိုကျွန်ုပ်တို့ကိုပေါ်ပြနေသောကြောင့်ဂျေစုတင်းနေအဖခရစ်တော်ဘုရားဟာကျွန်ုပ်တို့အတွက်အထူးခံသောသူခရစ်တော်ဘုရားဟာကျွန်ုပ်တို့အတွက်ဘိမန်နိုကိုပြန်လေးတိဆောက်ပြီးခဲ့သောသူဖြစ်ပါတယ် ခရစ်တော်ပြားဟာကျွန်တို့တို့ရဲ့ညှင်တဲ့ချင်းကိုယူဆောင်လာပေးတော်မူခရစ်တော်ပြားဟာကျွန်တို့တို့ရဲ့ကုညင်စေသောယန္တူတွေကိုဖြိုချဖျက်စီးတော်မူခရစ်တော်ပြားဟာကျွန်တို့ရဲ့အနာမအဆင်အမြင်ရှိနေတော်မူကျွန်တို့ရဲ့အပြစ်တွေကိုယူဆောင်ပေးတော်မူကျွန်တို့ကိုပြန်လည်ကြွေဝစေတော်မူကျွန်တို့ကိုကောင်းစားစေတော်မူ ဖြစ်ပါတယ်ခရတိုမရှိရင်ကျဉ်လို့တော့အနက်တပါခရတိုရှိတော့ကြောင့်အရာရာရှိခြင်းဖြစ်ပါတယ်လို့သမီးတို့ဝန်ခံပါတယ်ဖခင်သမီးတို့ဒီနေ့မှလေလာကဲ့နောကဘက်တရီတချီစုတဲ့နေဖခင်ကိုရောဟာမဖြောက်မတ်ခြင်းကိုယွန်းရှားတယ်လို့သမီးတို့လည်းယွန်းရှားပါတယ်ဒီနေ့မှသမီးတို့ဒုထိုအရာတွေကိုလုံးဝအတ္တအထဲမှာနေရမပေးဖို့ရန်အတွက်စက္ကပ်အနန္တိဆူတောင်းပါတယ်ခိုးယူခြင်းတွေ မတရားတဲ့စကားကိုပြောတဲ့အရာတွေ၊ကြိမ်ဆိုးခြင်းတွေအားလုံးကိုကျွန်တို့ရဲ့အတ္တတွေကနေကိုရောဖေရှားပေးတော်မူပါဖခင်။သမီးတို့ရဲ့အတ္တတာတန့်ရှင်းစေတော်မူပါ။အိုးကိုရောကျွန်တို့ရဲ့အတ္တတာကိုရောဘုံချင်းရှားတဲ့အတ္တတာဖြစ်စီပါ။တရားမြတ်တာရဲ့စီးပွားကိုသာလုတ်ပါမြင့်ချောင်းမာဇတော်မူပါ။ကိုယ်သမီးတို့ရဲ့အတ္တတာမတရားစီရင်ခြင်း ခမ်းရသောသူတွေမဟုတ်ပဲတရားစီရင်ခြင်းလူတွေမခမ်းရဘုံရဲ့အေဝင့်ကလေးတရားကိုဟောပြောတော်သူဖြစ်ကိုယ်အထုံးပြုတော်မူပါ။ဒီမျိုးရှိစီးစိန်နေဥ္စါတွေဖခင်နိုင်ငံတော်အတွက်အထုံးပြုတော်သူတွေဖြစ်လျက်ဖခင်ရဲ့ရှေးမောက်မှာသာဝရတက်တည်ဖြစ်ဖို့ရန်အတွက်ကိုယ်တို့တို့ရဲ့အသက်တာအထုံးပြုတော်မူပါ။ယေရှုတဲ့နဲ့ဇာကရီကိုပေးတဲ့ယူပယုန်တွေအတွက်ယေရှုတဲ့နဲ့ သမီးတို့ဥုံနာကမ္ဘာရုံးေသကားပြိုးသူကြောင့်ကြီးဆူတင်နေတယ်။သမီးတို့အသက်တော်လက်တော်ရဲမှာဆက်ကအနနဲ့ခါမှာယေရှုဘုရားနာမ၌ဆက်ကအနဆုတောင်းပါရေပါ။အာမင်။အာမင်။ဟာလေလုယာ။မိစေွေမိစေွေနဲ့အထုဖရားရှိနေတယ်။မိစေွေဖရားရဲ့ဗိမံတော်ဖြစ်တဲ့ယေရှုတဲ့အတွက်အသက်ရှင်ခဲ့တယ်။ယေရှုဟာတင့်အတွက်အသေးခံခဲ့တယ်။ယေရှုကဒီနေ့တင့်အတွက်ထမြောက်ပြီး ทีมนี่มาจีนโตท่านโกเลยเปลี่ยนเลยပြီးတော့จั่วล่ะ ông มาဖြစ်တယ်ฮาเลลูยาโจอญาติจีซูတို့ချီးမွှမ်းရအောင်အရောက်ချင်းစရာဖျာခင်ကောင်းချီးပေးပါစေ